Seko, Dose, Toy Liga, Chenma, Nago Sailor, Sang Yue Chimpiti, who Suri, Yor, Lay, Dose, Lay. Pia Kanya, Usura, Pia Kanya, Oga, Piago, Payarina, Alo Salida Jalote. Through Tuala, Mishura, baby, Marisa, Tore Market. Tabi me Toma, shout on the Chima, Tuga, Pisalega Matabu, Pia Tondenia, Gole Bale, Tata Mama Shide, Tanshintonia Mare. Enima Pia Tonboya to Pia Kanya Oshia. Yepin Jire must Pia Miran Tradao. Any Pia got Bago Sulurale. A more PC de Jam Pia Teresa Nebe Bepi, Mon Baby, Puzore Kama, Pia Pitoabi is not a Pushuro, PC de Jam. The Jam Crypto got more PCB, a more PB. To all Kereusane, Tata Pite. Abramaro Pia, Tata Pite, Lopiore, Ba Arabale, Nature Chin. Togo Bam, Balo Piano, Togo to Pio the Lesero. Pia Sora Beloma Yulo, Mayara. This way Balomane. Coela may Shula Melopioma. Daime Pia so no Shulu de Mearo, Mama Jumachiro. Solora Pia go Somarelua. Ube Name. Yao Sumalo, Mayaro. Now so be pity. Yabi Babim. Bam Shiro. Era Jam. A more PC Chingo solo. Crypto a lot of Kama. To see kind of Modo to a Mogo Balolo, Soviet. PC General Jaro, the what the Pianet, 12 hours we know. Yet not like the exit doors with no land, show doors with one is accounting, no? The UNPR, to UNPR, the land, easily addressing, they are kind of yard, don't beauty. Yipoli, night, Piana, Lolin, meet out Lamogo, Da City, Toja, to UNPR, Piana, Pinto, Toyari. The India came the King Peto, the Lower Time, a low sick chassis, Count or Biari, to India came Tauko, Yamiako, Majana, Apiento, Togato, King Peto, Le, Shachasia, Jama, the Canteri, Pierre Kenny Taro, Pitole, Senior Doka, and Chinkin, Natan Chinko, AUD. Ibiana shit. Tiri Daimao, Natoni, Philippine shit. To UNPA, meet up Mogo, Beagani, Rahanda, the meet up Huyako. Piagani. Era jump. To UNPA, Piare go talk, the Miri go, Piale Brahma, Taula on Ango, Akuni Pere. Evelobe. Crypto, let's see a Dokari go Shandala. Mashambu, a song dying out to look for it. Cow, this a shit or Counswa, Lao Nine Puya Tego. 2 years a day, a low sanda named Miako Balo. They shall in pay. Generally, a low sanda Miako in payan. Petecum Babila. Indo de the cane crypto, Lewaka dine alone night, go Joe Machito, Ateta go Copiani, Atoego, Indo Binkan Yue, Dead or 10 night lagam, Zeppelin Chin Malagam, Pian Tati, the game crypto, the bone seizing Soye, Gary Chin, Pugo, Atoe, Loga to Saint Joani. Chanta Dole, a Genodo, Chanta Naya, Sing Kando, Indo Zorabale, Jiwa Indo Jivo Bioramogo, Deusa, a Tuiri Tedeusa, Indo Titilivo, Titili, Jebrode, Don Budelsa, Eri Indo Mani, Indo la Machus, a Tuigo Tanian, Tenia Telo, Maya. Daja.
ခရစ်တော်လည်းစင်ကြယ်ခံတယ်ကျွန်တော်တို့လည်းအင်တုံလေးနေနဲ့သဘောနဲ့နေရာကမှာအသုံးခံရမယ်အမေသားချိတ်တွေမီးပေါ်ရှိအမေသားများကောင်းစွာလောင်ကျွမ်းဖို့တိုင်းတွဲရတဲ့အသုံးပြုသည်အမေသားချိတ်ဖြင့်တခင်ခရစ်တော်၏လက်ဝါးကတိုင်အလုတ်တေတတ်မှုကိုဖော်ပြသည်အသားများဘေးရောက်သောအခါမီးတောက်ကောင်းသောအလေသို့ချိတ်ဖြင့်ဖြန့်ထားရသည်ခရစ်တော်လည်းလက်ဝါးကတိုင်ကိုဦးတည်မလွဲပဲလျှောက်သွားတယ်ဘေးနာမှာအသက်ခံသောလူစုကတေဒီခရစ်တော်မှာလေကို၎င်းငါတို့ကို၎င်းကဲတင်တော်ဟုဂျာမလမ်းမလွဲပဲအတေခံခဲ့သည်လောက21:39အမေသားချိတ်ကသူတို့သူရိုးသုံးပေမဲ့လို့လဲအဲ့ဒါလိုသဘောရတယ်ဆိုလိုတာကတော့လမ်းအသားတွေကောင်းစွာလောင်နိုင်ဖို့ရအတွက်အလေမီးတောက်တဲ့နေရာမှာပြပြပြမစုပေးတဲ့ဥစ္စာဖြစ်တယ်ခရစ်တော်လည်းအဲ့ဒါလိုပဲကျွန်တော်တို့နောက်အဲ့ဒါကြောင့်ကျွန်တော်တို့ကိုယ်တိုင်လည်းတယောက်နဲ့တယောက်လမ်းမလွဲဖို့ရအတွက်စိတ်ဓာတ်မကြပြီးတော့ထွက်မသွားဖို့ရအတွက်မှုတော်နဲ့ကြည့်တယ်တယောက်နဲ့တယောက်အမေသားချိတ်တေးလို့တော့ကျွန်တော်တို့ရဲ့နှုတ်အားဖြင့်တော်၎င်းနော်လူအပ်တဲ့ကိုငင်မဆချီနာဖြင့်တော်၎င်းတယောက်နဲ့တယောက်ကိုငင်မဆဖို့ပဲလေမန်းခုနကလေမန်းသိတယ်နော်ဟိုမိနန္တာပေါင်းမွေးကိုဘာလို့တာလဲလေမန်းကိုင်းယူတယ်နော်လေမန်းနဲ့ကြီးဝါရစ်ပလေမမိခဲများကိုတဲတော်ထဲရှိနန္တာပေါင်းမွေးပြီးရှို့ရာရစ်ပလေသို့ယူဆောင်လာရသည်ကြီးဝါရစ်ပလေနှချိမီးဖြင့်ဘုရားသခင်နှင့်အမျက်ဒေါသကိုထင်ရှားစေတော်လဲယေရှုခရစ်တနာခြင်းချစ်ခြင်းနှင့်တက်ကြွခြင်းကိုလည်းထင်ရှားစေသည်လောက၌အသက်ရှားစေတွင်ဗိမာန်တော်ထဲ၌ရောင်းဝယ်သောသူများကိုရပ်၍နေထုတ်သောအခါဓမ္မတော်မြင်ရာဒီစာလံ69ကို၌ကိုရော၏အိမ်တော်၌ဆွဲလန်းပူပန်ခြင်းစိတ်သည်အကျွန်ုပ်ကိုစားပါ၏ဟုကိုတော်ရာကိုပြန်တရိယာစေသည်ယောဟန်နေဆက်ကုန်နေလက်ဝါးကတိုင်၌လည်းသူဆွဲလန်းမှုပူပန်ခြင်းဖြင့်ကိုနေတော့တကယ်ကတော့အဲ့ဒီချင်းတော့စိတ်လည်းအစင်ပူခရစ်တော်ဟာဒိုင်ဒေါင်းဆိုရမှာမငိမ့်သွားဘူးသူ့ရဲ့စန္ဒပြင်းပြမှုဟာတည်တဲ့အထိကိုဖြစ်တယ်နော်ဆရာငိုကြမ်းစာလူက2138ရှိလို့ရှိတော့20ဒီမို20ဆရာအဲ့ဒါငိုကြမ်းစာလူကလောကလာအပေါ်မှာဆရာကိုရတော့မေနာချီပါ23ကြာ23လားအဲ့ဒါကိုယ်ရလိုပဲအပြစ်ဖို့ရမှာပေါ့နော်ဂျေဝါအိမ်တုံလောက်ခိုင်းတယ်ပြောစားတော့ဂျေဝါအိမ်တုံဂျေဝါအိမ်တုံခုနကဂျေဝါရစ်ပလေကြည့်မလားတုံနဲ့ပတ်သက်တဲ့ပစ္စည်းတွေအခုဂျေဝါအိမ်တုံကနောက်ဆုံးဖြစ်တယ်နော်နောက်တဲတော်ဝိနဂါတတရှိအောင်ပါတပန်းသာရဖျားတွေအခုဂျေဝါအိမ်တုံဆိုတာဒေဥစားလဲသိလားပုံပြမယ်နော်Tabernacle ကြီးဝါအိမ်တုံးဆိုတာကဒီအလေဥစ္စာဖြစ်တဲ့ဒီဥစ္စာလေဒီဥစ္စာဖြစ်ပြီးတော့မှဘယ်လိုဆွဲကြတယ်လဲကြည့်အောင်ကြီးဝါအိမ်တုံးကြီးဝါနဲ့လုပ်တဲ့တော့ကြောင့်အိမ်တုံးအဲ့ဒီအိမ်တုံးကြီးကဘာလို့ဖွင့်ရလဲခြေနဲ့တန့်ရှင်းရေးနောက်ရစ်ကောင်တွေကိုတန့်ရှင်းရေးလုပ်မယ့်ဥစ္စာဖြစ်တယ်အဲ့လိုနဲ့ရိုက်ပါပဲလို့ဘယ်လိုရိုက်ရမလဲအဲ့ဒီမှာဆရာဥစ္စာဘလဲ
Sessimala ye dead or Pontema Janada do it. No, Eri, to Ediosaga. You know, I mean, Maro deals are 3 Lumine. No, detect Gia Melogeno. To a dime of your tower, below lesora. A wine soro, no? The enema. Lune, a chusa chimes and not that. The loud even, no? The low del saga, Amiasoro, the loud jeep limit in the Jama. Let's see, now Rama. The race Sunday, let's see Jordan, who we check out your Ponsia. Indoma Gine, any Indoma, Indoma Gia, any Yoga. Edoria Catare. Liu with the Aloga really. Liu with Aloga Dave. The Jeproim Yakumi chief it. Ye Kaya, Lady Tema. Hold there. Japan, Japan, Moshia, Mendo, Modiga, Arame, Tuitado, Leche, Cesia, Po, Jiwa, Jinapado, Jiwa, Edo, Logia, Breka Sewia, Derone, Jibril, Sajana, Taya, Torodi, Breka Sewia, Dero, Do we Dolaga, Amoro, Botan, David Gale Jow, Minero Lachigo, Siami, Todo, Torone, Torota, Nune, Sinaseto di Sanyato, Pinato, Kitaribo, Nino, Tomiato, Secunema, Naseti. Toro Masimba Pimale. David, Loya Jow, Bioramola, Dajow, Paya, the Kingo, News one, Sekaluya, Mayabu. Tan Shin be Mabe Yare. Tan Shin be Mabe Yare. Dajan General Le, Tan Shin be Mabe, Tan Shin Zone, Payaki, Sekapulo. Chita ye is a Eramo, Chita ye in a Diosa Chita ye, I remember this. He tema, no? Mamiro. Jiwa Indoni, Breta Sewe Adero, Dagashima, Sewe Tato, Maima do eat, Jiwa Manmiago Yui, Jiwa Indone, Jiwa Chidoko, lovely, Termia, don't say shit and a shit. Genera Paya, no? Termia, don't say shit. Tuna ego to and not ma ego to be night. Yoda go. These are money. Tell me what this about it. Tell me, I can't get it go. Don't say shit. Can't get shit. Brother, Sewe Adero, the Gashima, Sewe Tato, Emado, Jiwa, Manmiago, Yui, Jiwa, Indone, Era, Peturia Secretary, and you the Mimia, Era, Hayao, she able to Miari, Young let me out, what title, Jiwa, Manmiago, Adobe Jari, to Jiwa, Manmiago. Idrela Miadi Miaswa Yusama Edrela Miadi, the do it Jiwa Manapo Ruda Jari, Jiwa No Beauty, Todo Jibolin, Tansi Loya, the do it Jiwa Manapo, Pawin Ruda Jari, Edima. To do Jiwa Mania, Toru Kitonga Mansuraga. Jiwa Betombe. Era Piang Lenium Taido, Gao Tuyagala, Matuya, Mongwa City, Era Jam, Polo, Naro, the Yapudin, Papiole,
man lu mi ya re lo pyo re no era yo calling to pramasa sang kanji set to ange shit la ma phit lai ne phaya set to nó mà lại màn ghê tôi sân niệm mà giờ cô tuyến ngà đô đi màn á phiên dịch mi liệt tàn đi cha ý chúa kha mù gà miết mọc thìn thìn mi ya cha lấy mi giờ cô tuyến ngà á tí á miên mà sông lên phí chúa kha mù gà tu đà bá đi ngà bù tí đà ghê tu ngà tí ya lấy mi ế rìm xa sân niệm đấy tôi mà na ấy chỉว่าrồi cô biểu lên nhiều tai bây giờ ấy là chỉ là để làm mà cô kết màn cái tôi mà cô kết màn đó là đánh ra miệng họ nói là cho nó tôi mà bảo là tôi được bao cái ngao miệng để cái tôi miệng mấy lúc biểu là cô miệng bố được xí đó là màn đam mà xí cô miệng mà là cho nó mà xí cô đáp bông mà vậy nó cô hà đấy cô đi đánh miền lông mèo, bà chắc mà miền này là sao miền xia ở xí bên chỉ đâu, đi bên chỉ đâu. Đại cha, tôi lúc kết đông à rồi, tôi lúc màn là chỉว่าmàn đi phía rồi cha, uru vara phía thế. Ấy ni ha, nào rồi nó đấy, mà tôi rồi bạn ngạo miền đấy cái tôi biến miền này rồi đấy sao? Bên chính cả là cô biểu ra. Thảo ra cả là mà là công kiện mà là đam mà hậu từ bề tiếng Nhật đó anh em chẳng sao PC đấy sao biểu ra When you know Kukhana, she got a come on, me and điều sao cả thua khá mù cả giờ có cả thua khá mù cả số đấy sao đấy thua khá mù cả cho nó cả rồi Pentecostal này này mà này tu đấy. Chẳng sao bị sống đấy khá số đấy, cho nó rồi biết là nào xí đi là, mà xí mà lên là miền Nam suy nghĩ đi à mà là, miền Nam về đó mà xí lên là chẳng sao bị sống đó đấy. Anh có mà ti bu. Ấy là chẳng fundamental đấy à bà biểu là sao đó, chẳng sao bị sống trên để thu vào khá lo biểu đấy, cho nó rồi ấy rồi mà yêu. Pentecostal đời đó tôi con cái giáo để khám mà đâu vậy ấy là chuyện mà con rồi đại ta mình cho nó ấy là về dùng đấy cô chẳng sao cái lo về bị sống mà tí là tập bông gì vậy họ nói mà chẳng sao mà chỉ là để cho để hậu để chỉ để mà tí đi vì con thâu đi à đây đại ta mình à đây con lâu rồi đấy mà xin đi ấy là chẳng điều sao con cái trên mà về phía này mà lúc bà cháu lên rồi nhảy gìဟုတ်တယ်အခုထင်ချိန်တည်းကကြီးမုံဒါဆိုဆရာအဲ့ဒီအငယ်30ကဟောင်းအငယ်30ကဟာအဲ့ဒါကျန်စာပြည့်စုံတော့ပြောတာအငယ်ဆုံးလင်းချင်းအဲ့ဒါပြောတာအဲ့ဒါလဲကျွန်တော်တော့ကျန်းစာမယူ fundamental ရတဲ့ကျန်းစာပြည့်စုံခြင်းလို့ယူတယ်ကျွန်တော်တို့လည်းသင်ပေးမှာပဲသူတို့နော်အလန်တာမှာတော့လည်းအဲ့လိုပဲသင်ပေးကြတယ်နော်ကျွန်တော်တိတ်မငင်းဘူးဘာကြောင့်လဲဆိုရင်ငင်းဟွာအများကြီးတက်လာလိမ့်မယ်ဆိုတော့ဘာဖြစ်လဲဆိုတော့စုံလင်ချင်းဆိုတာကယခုမှငါတို့တွေမစုံမလင်တိတတ်ကြိုင် prophet ညာနဲ့မစုံမလင်ဟောတတ်ကြိုင်စုံလင်ချင်းတို့ရောက်တော့ခါမို့ကမစုံလင်သမျှတို့တွေကိုယ်ပြောက်ကြလိမ့်မယ်ဆိုတဲ့ဥစ္စာကို fundamental ကကျမ်းစာပြည့်စုံခြင်းနဲ့ယူတယ်Pentecostal ကချီဆောင်ခြင်းနဲ့ယူတယ်ဆိုတော့ခုထိကျွန်တော်တို့မှာမရှင်းမလင်းမှုဖြစ်ပြီးတယ်။ဘာကြောင့်အဲ့ဒါကိုကျွန်တော်ကျမ်းစာပြည့်စုံခြင်းနဲ့ယူလဲဆိုတော့prophet ဉာဏ်တွေအကုန်လုံးပြောက်မယ်သူတို့ကအဲ့ဒါကိုအဲ့ဒါလို့ဟုတ်စားပြောက်စေချင်တာမဟုတ်ဘူးနဲ့အဲ့ဒါလို့ချီဆောင်ခြင်းခေါင်းကင်ရောက်မှဆိုရင်တော့သူတို့ကိုတကားဖွင့်ပေးတယ်လို့ပါလဲဖြစ်သွားလိမ့်မယ်တဲ့အကုန်လုံးဝိညာဉ်စုကျေးဇူးတွေအကုန်လုံးတို့ကနှမျိုးခွဲတာလေ
permanent နဲ့ temporary ဆိုပြမှာအဲ့ဒီ temporary အကုန်လုံးပျောက်ပြီတဲ့အဲ့ဒါလို့သူတို့ပြောချင်တဲ့အတွက်ကြောင့်အဲ့ဒီဥစ္စာဖြစ်တာဒါဆိုရင်တော့ပောက်ကြရကျွန်တော်အဲ့လိုမထင်ဘူးအခုအမျိုးမျိုးသောဘာသာစကားတွေလည်းပြောနိုင်သေးတယ်ပြောတဲ့နေရာရှိမှာပဲဒါပေမဲ့အလိုရှားလိုက်မယ်အခုပြောတဲ့ဥစ္စာတွေတော့ပောက်ကြရတယ်လေအခုပြောနေတဲ့ဥစ္စာတွေကတော့ဗာလဲပောက်ကြရတယ်ပဲအဲ့တော့ပောက်ကြရတွေကိုဖေဖြတ်တဲ့အတွက်ကြောင့်အကုန်လုံးကမရှိတော့ဘူးလို့ပြောလို့ရလားမရဘူးဘုရားကိနာအခုနေအီရန်နိုင်ငံမှာစကားပြောနေသလားဘုရားကပြောနေတာပဲအဲ့ဒါဘာကြောင့်ပြောလာလဲကျမ်းစာမရှိလို့ဟောမဲ့လို့မရှိဘူးဘာမှမရှိဘူးအဲ့ဒီနေရာမှာသူကိုယ်တိုင်ပြောတာဒါပေမဲ့ဒီနေရာမင်းမှာတော့အလုပ်မလားမလုပ်ဘူးဒီမှာအကုန်လုံးကြားနိုင်တယ်ကျမ်းစာရှိတယ်ဟောပြောမဲ့လို့တပုံကြီးပဲဒါနားထောင်ခြင်းနားထောင်ဟောတော့မလားအာဗြဟံမပြောလို့လေတတိရှိစမှာတတိယကျွန်တော်အိမ်မှာဘတ်တော်ရှိသေးတယ်ညီ9ယောက်ရှိသေးတယ်သူတို့ကိုပြောဖို့ရအတွက်လာဇာရုကိုရှင်ပြန်ထမြောက်စေပြမပို့လိုက်ပါလို့ပြောတော့သူတို့မှာမောရှေနဲ့ prophet ရှိတယ်လို့ပြောတယ်အဲ့ဒါဘာကိုဆိုလိုတာလဲမဟုတ် prophet နဲ့မောရှေနဲ့ prophet ဆိုတာကဓမ္မဟောင်းကျမ်းကိုဆိုလိုတာမောရှေရေးထားတဲ့9ကျမ်းနဲ့ prophet တွေရေးထားတဲ့ကျမ်းစာတွေရှိတယ်အဲ့ဓာတွေကိုပြောတာအဲ့ဒါကိုကျမ်းလို့မရေးဘဲနဲ့မောရှေနဲ့ prophet အဲ့ဒါဖတ်နေကောင်းတယ်ကျွန်တော်တို့မဖတ်ဖို့ဆိုရင်တော့အဲ့ဒါလိုဆွေးနွေးသွားတဲ့အခါမှာတချို့လူတွေကနားမလည်နိုင်ဘူးနော်ကျမ်းနာပဲကျမ်းလေလောကထဲမှာ16ကျွန်တော်လိုအပ်တဲ့ပိုင်းလေးပဲဖတ်မယ်29ဟုတ်လား28ကနေပြီးတော့မှ29ကနေပြီးတော့မှဇေတိုးရဟာဒီ29ခုလေးလား29ကဖတ်အောင်တတိကလည်းအိုးအဘထိုတို့မှလည်းအကျွန်ုပ်၌ဒီ9ယောက်ရှိပါသည်ဖြစ်၍တို့သည်ဤပြည့်ပြစွာသောစုထဲကလျောက်သောသူသည်ထမြောက်၍သူတို့ရှိရာသို့သွားလေသူတို့သည်နောင်တရပါလိမ့်မည်ဟုဆိုသောအာဗြဟံကသူတို့သည်မောရှေစကားပရောဖက်တို့စကားကိုနားမထောင်လေတယောက်သောသူသည်ပေချင်းမှထမြောက်တော်လေမယုံကြည်နိုင်ကြဟုအာဗြဟံဆိုသည်ဟုမိန့်တော်မူ၏ဒီမှာမောရှေဆိုတာဘာဆိုလိုတာလဲမောရှေရေးထားတဲ့9ကျမ်း Pentateuch နော်ကပ္ပဦးကျမ်းဝိပယထွတ်မြေယဝိပယတောလေယတရားဟောကျမ်း9ကျမ်းနောက် prophet ဆိုတာကအနာဂတ်ကျမ်းဟေရှာယနီဟောစာတိမာရကေတိနောက်ဒီနှစ်ခုကဘယ်လိုကြားထဲမှာတမိုင်းနဲ့ဟောစာတွေပညာရှိကျမ်းတွေအကုန်လုံးပါသွားတယ်ဆိုလိုတော့ဓမ္မဟောင်းတစ်ခုလုံးကိုဆိုလိုခြင်းဖြစ်တယ်ညက်သွားတာပေါ့နော်ဒါကြောင့်ကျွန်တော်တို့ပြောတာဘယ်ကနေပါသွားလဲဥစ္စာမဟုတ် prophet ဟုတ်တယ်ခြားတော့ဘာသာစကားနေကျွန်တော်စာအဲ့ဒီမှာပြောတယ်ဆိုလိုတာကဒီနိုင်ငံမှာပါကြောင်းဒီနိုင်ငံမျိုးလွတ်လပ်တဲ့နိုင်ငံတွေမှာနမိတ်လက္ခဏာတွေမှာပြတာလဲဆိုတဲ့စာပေါ့နော်ဘာကြောင့်လဲကျမ်းစာဒုနဲ့ဒီနဲ့ရှိတယ်ဟုတ်တော့မလားအဲ့ဒါကြောင့်ပြရင်လည်းဂရုစိုက်မလားမဆိုင်ဘူးတကယ်ပဲဟုတ်တယ်နော်ဒီနေရာမျိုးမှာပြလိုက်တဲ့အခါမှာယုံတဲ့လူတော့ရှိမယ်ရှိတယ်ရှိကြပါတယ်ဒါပေမဲ့မများဒါပေမဲ့အီရန်နိုင်ငံမျိုးမှာကျမ်းစာလည်းမရှိတရားဟောစရာလည်းမရှိတဲ့နေရာမှာကြတော့တအားယုံသွားကြတာအဲ့ဒါကြောင့်ကျွန်တော်တို့ခမရတို့လည်းတေနန်းတလောက်တက်ခွင့်ရတဲ့လူတွေနာမည်လက်ခံနေတောင်းမနေနဲ့တော့ဒါပေမဲ့ခမရတို့ရဲ့ဆုတောင်းပေးခြင်းအဖြစ်လိုနာတွေကျမ်းမာမလားကျမ်းမာပဲဆုတောင်းပေးကြပါ
saving တို့ဖျားယုံကြည်နိုင်ဖို့ရတိုးရဲ့ဆိုတော့အဲ့ဒီယုံကြည်ပြီးသားလူတွေကနမိတ်လက္ခဏာလိုသေးလားမလိုဘူးဘယ်သူတွေအတွက်ပဲနမိတ်လက္ခဏာဟာမယုံကြည်သူအတွက်ပဲအမြဲတမ်းမယုံကြည်သူအတွက်ပဲဒါကြောင့်ခင်ဗျာနမိတ်လက္ခဏာလို့ပြောတဲ့အခါမှာယုံကြည်သူတယောက်အနေနဲ့နေမကောင်းကျမ်းမှာဖြစ်တဲ့အခါမှာကျွန်တော်တို့သွားပြောက်ဆူတောင်းပြီးတော့ကျမ်းမှာသွားလို့ရှိလဲတာနဲ့နမိတ်လက္ခဏာတစ်ခုပဲနမိတ်လက္ခဏာတစ်ခုတော့ဟုတ်တယ်လေလူအစွမ်းအစမဟုတ်ဘူးနော်တကယ်ပဲကျမ်းမှာသွားတာဘုရားတကူပြသွားတာလေတချို့ဆိုခေစာတော်မှပျောက်သွားတာနော်ရှာလို့တော့မတွေ့တော့အဲ့ဒီနမိတ်လက္ခဏာလို့ပြောတဲ့အခါမှာကျွန်တော်တို့ပြောဖို့ရနည်းနည်းခွဲဖို့လို့အဲ့ဒါလုံးဝမလိုတော့ဘူးလို့ပြောလို့ရှိရင်တော့ယုံကြည်သူလည်းဖျားလို့ရှိရင်ဆူတောင်းပေးတယ်လို့တော့ဘူးဆိုတော့အဲ့လိုဖြစ်သွားမှာအဲဒါကြောင့်ကျွန်တော်ခွဲဖို့လိုတာကနမိတ်လက္ခဏာမလိုတော့ဘူးလို့ပြောတဲ့အခါမှာတောင်းဖို့ရအတွက်မဟုတ်ဘူးပြောလေးဖို့ရအတွက်တကူနမိတ်လက္ခဏာပြရတဲ့လူတွေထဲမှာကျွန်တော်တို့ကချစ်ပေါင်းကျွန်တော်တို့သွားတိုးဝင်ဖို့ရမဟုတ်ပဲနဲ့ဘုရားကြီးနဲ့ကိုယ်တိုင်တော့ညီရနိုင်တယ်ဆိုတဲ့အားမျိုးတွေပေါ့နော်ယုံကြည်ခြင်းတော့အခုများစွာသောလူတွေကဘာကြောင့်အဲ့ဒါတိုက်ဖို့လို့လဲဆိုတော့နမိတ်လက္ခဏာပဲတစ်ချိန်လုံးရှာနေတယ်ကျမ်းစာကိုတော့မဖတ်တော့ကျမ်းစာတော့မဖတ်တော့တရားတော့မဟောတော့အဲ့ဒါကိုပဲဘာလို့နေကြလဲမျော်လင့်ပြီးတော့ရှာနေကြတယ်အဲ့ဒီဖွဲ့တွေရှိတယ်အဲ့ဒီနောက်ပဲလိုက်နေကြတဲ့လူတွေရှိလို့အဲ့ဒါလိုပြောဖို့လိုတာကျွန်တော်တို့ယုံကြည်ခြင်းနဲ့လို့အော်စရာကောင်းတာကအမှုတော်ဆောင်မှပဲကျွန်တော်တို့ဟာအဲ့ဒီဟာတွေတွေးရတယ်ဒီတိုင်းအိမ်မနေတခါနဲ့ကိုကိစ္စလုံးနမိတ်ကဘယ်တော့မတွေ့ဘူးဆရာဒီအဲ့ဒီနမိတ်နဲ့ခဏခဲ့တဲ့သူကခုတရင်ကောင်းမှရှိရဆရာမိုက်တချို့ပြင်နေအာရထမ်ဆိုတဲ့ရောက်သူကတော့စိတ်ဝင်စားကြတယ်သူကတောင်းနေရတယ်ဆိုတဲ့ဘောအဲ့ဒါတော့မတောင်းရဘူးအာရထမ်ကမတောင်းရဘူးအာရထမ်ကိုသူကတောင်းနေရတယ်ဆိုပြီးအာရထမ်ကိုလားအဲ့ဒါတော့မဟုတ်တော့တောင်းရင်ရတယ်ဆိုတာကတရားတဲ့ခေတ်မှာတောင်းရင်ရတယ်အေးလေဆိုပြီးတော့အဲ့လိုနဲ့သူတို့ကတောင်းဖို့ကျမ်းစာဘယ်တော့မှမပြောနော်နမိတ်လက္ခဏာဆိုတာအဲ့ဒီစုကြည့်ဆိုရအဲ့ဒါအခုနမိတ်လက္ခဏာမဟုတ်ပြန်ဘူးလေဟုတ်တယ်တမီးအဖြစ်တော့ဟုတ်တယ်နော်စုကြည့်လက်ဆောင်ဆိုတာကမတောင်းရဘူးလေ the gift ကျွန်တော်မြန်မာနဲ့စုကြီးစုဖြစ်တော့စုနဲ့ကြီးစုနဲ့ပေါင်းတော့အဲ့ဒါပဲတစ်ချိန်လုံးကျွန်တော်ခလုံးတိုက်စုဆိုတာပဲရှင်းမရတယ်ကျိုးစားမှစုဆိုတာကျိုးစားမှရတယ်မကျိုးစားမရဘူးအဲ့ဒီဥစ္စာနည်းနည်းထောက်เสียပြန်ရှိတယ်ကတောင်းကြတော့တောင်းနေရပြီဆိုရင်အဲ့ဒါနဲ့အကုန်လုံးမလုပ်ရဘူးလေဟုတ်ပါပပဒီတဲ့နော်ဆိုတော့ဝိညာဉ်ကိုဆုကျေးဇူးကိုတာရပေးတော်မူမဟုတ်တော့ဆိုတဲ့ဥစ္စာတစ်ခုရှိတယ်ဆရာဟုတ်တယ်ဒါပေမဲ့အဲ့ဒီဥစ္စာကကျွန်တော်တို့ဒီဥစ္စာဒီဗာလဲဝိညာဉ်ဆုကျေးဇူးကဝိညာဉ်ဆုကျေးဇူးလို့ပဲပြောရတော့မှာပေါ့နော်ဒါကျမ်းစာဒီတိုင်းပဲပြောတယ်ဆိုအားလုံးကဒီတိုင်းပဲသဘောပေါက်တယ်ဝိညာဉ်လက်ဆောင်တွေကတောင်းရမယ်လို့မသိပေးဘူးနော်ဒီမှာတိကောခန်းကြီးဆက်နေအငယ်ဆက်နေမှာတချို့လိုရဲ့အဝတ်စားဖြစ်နေမယ်ပတ်ရအောင်အငယ်ခုနှစ်ကနေနော်တိကောခန်းကြီးဆက်နေအငယ်ခုနှစ်ကကောင်းသောကျိုးတော်ကဝိညာဉ်တော်ကိုလူအသေးလေးတို့အားထင်ရှားစွာပေးတော်မူလျက်ရှိအဘယ်သို့နည်းဟူမူကားဝိညာဉ်တော်အားဖြင့်တယောက်သောသူအားပညာတရားကိုပေးတော်မူ၏ထိုဝိညာဉ်တော်အားဖြင့်တယောက်သောသူအားထိုထွေးခြင်းတရားကိုပေးတော်မူ၏ထိုဝိညာဉ်တော်အားဖြင့်တယောက်သောသူအားယုံကြည်ခြင်းကိုပေးတော်မူ၏ထိုဝိညာဉ်တော်အားဖြင့်တယောက်သောသူအားအနာရောဂါကိုငြိမ်းစေနိုင်သောခွင့်ကိုပေးတော်မူ၏တယောက်သောသူအားတကိုးကိုပြနိုင်သောခွင့်ကို၎င်းတယောက်သောသူအား prophet ပြုနိုင်သောခွင့်ကို၎င်းတယောက်သောသူအားစိတ်ဝိညာဉ်တို့ကိုခြိုက်သိနိုင်သောခွင့်ကို၎င်းတယောက်သောသူအားမျိုးမျိုးသောဘာသာစကားကိုပြောနိုင်သောခွင့်ကို၎င်းတ
တရားတော်သူအားထိုပါသာစကား၏အ내ကိုပေါ်ပြနိုင်သောခွင့်ကို၎င်းပေးတော်မူ၏ဤအခွင့်ရှိသမျှတို့ကိုတပါးရသောဝိညာဉ်တော်သည်ပြုပြင်၍လူအသေးသေးတို့အားအသေးသေးခံရသောခွင့်ကိုအလိုတော်ရှိသည့်အတိုင်းအလိုတော်ရှိသည့်အတိုင်းပေးတယ်လို့ပြောတယ်နော်အလိုတော်မိမိရဲ့လို့ဘယ်တော့အလိုတဲ့လဲလူအလိုတဲ့လားမဟုတ်ဘုရားတော်ဝိညာဉ်တော်အလိုကနေပဲပေးတာဒါကြောင့်ဘယ်နေရာမှတောင်းပါလို့တောင်းပါပေးမယ်ဆိုတဲ့စာတစ်ချောင်းစာတွေပဲဝိညာဉ်စုကြီးစိုးတော့တောင်းပါလို့မပြောဘူးဝိညာဉ်စုကြီးစိုးနဲ့ပတ်သက်လာရင်တောင်းရမယ်လို့မပြောဘူးဘာကြောင့်လဲဆိုတော့ဝိညာဉ်စုကြီးစိုးကလက်ဆောင်လေလက်ဆောင်ဆိုတာကမတောင်းရဘူးပေးခြင်းတဲ့လူကပေးတယ်ဟိုယုံကြည်ခြင်းတရားမှာဆရာဒါလည်းမတောင်းရဘူးယုံကြည်ခြင်းရှိဖို့ရအတွက်လားယုံကြည်ခြင်းရမှာအဲ့ဒီခုနကဒီမှာဟုတ်တယ်ဒီယုံကြည်ခြင်းလဲတောင်းလို့မဟုတ်ပဲဘုရားပေးတယ်ဒါကြောင့်ကျွန်တော်တို့ဒီယုံကြည်ခြင်းတွေကေတင်ခြင်းယုံကြည်ခြင်းမဟုတ်တော့ဘူးကေတင်ခြင်းကတော့အားလုံးရရှိကြတယ်နော်ဆိုတော့ဒီယုံကြည်ခြင်းကတူတူသူများထက်ထူးခဲ့ပြီးတော့ယုံကြည်ရတဲ့ဥစ္စာဖြစ်နေတယ်ဒါဆိုတော့ဆရာအဲ့ဒါဒီယုံကြည်ခြင်းနဲ့ဆိုင်တဲ့အရာမှာကျွန်တော်တို့ပြည့်တင်လို့တော့မရဘူးเนาะဆရာမယုံရဲဘူးဆိုတဲ့အရာမှာဟုတ်တယ်ဒီဥစ္စာပြည့်တင်လို့ရတာကယုံကြည်ခြင်းတပြည့်နဲ့လာတယ်အဲ့ဒါကြောင့်ယုံကြည်နိုင်ဖို့ရပါလို့ရမှာလဲဈာနာမေမဈာနာလို့မင်းမှာတခါနဲ့လောကကြီးအာယုံစိုက်တာများလို့အပြစ်တင်ဖို့လိုတယ်ဟုတ်ဆရာဒီ special give တော့မဟုတ်အကြီးမားတဲ့ယုံကြည်ခြင်းဒီဥစ္စာကဒီခရစ်ဝိညာဉ်တော်ရဲ့စုကြည်စို့ဒီဥစ္စာကမို့တော်ဆောင်တဲ့ကောင်းသောမှုကိုလုပ်ဖို့ရအတွက်ဖြစ်တယ်လို့ပြောတယ်လေအစပါဟောတော့မကောင်းသောအရာကဘာလဲကောင်းသောအကျိုးလို့ငါတို့ပြောတယ်အဲ့ဒါကြောင့်ကျွန်တော်တို့အဲ့ဒီစုကြည်စို့တွေတောင်းမနေနဲ့ဘုရားသခင်ကပေးတာကိုအားလုံးပေးတယ်အတူမှာတော့မဟုတ်ဘူးဒါကြောင့်အဲ့ဒီမတူညီတဲ့ဥစ္စာကိုအားလုံးပေါင်းပြီးမှပဲကျွန်တော်သုံးပြုပြီးတော့အတင်းတော်တိဆောက်ရမှာကျွန်တော်ဆိုရင်လေ administration ဘက်မှာတိတ်မရဘူးမရတာလေတနည်းအားဖြင့်တော့ဘုရားယုံကြည်လိုက်လို့လည်းဖြစ်တယ်တခုနောက်ဒီဥစ္စာတူများဆိုရင်စိတ်ထဲမှာကိုဥစ္စာဖြစ်နေတယ်အလိုဖြစ်နေတာလောက်ချင်တယ်ဒါပေမဲ့အဲ့ဒီ administration အရန်ကောင်းတဲ့လူတွေလည်းတခါလဲကျတော်လို့ဘယ်တော့မှနားမကတ်တော့ဘူးနော်အတင်းတော်ပြတ်သွားနိုင်တယ်နောက်တော့မှအဲ့ဒါတော့ဇာတိဖြစ်တဲ့ခါမှာတိတော့တိနေတယ်တိတော့လောက်အောင်မသိရတယ်ဒါပေမဲ့ဇာတိနဲ့အုပ်ချုပ်တင်ချင်လာတဲ့ခါမှာဥဆောင်ချင်လာတဲ့ခါမှာဘာဖြစ်လာတဲ့ဆိုတော့လူတွေကမကြိုက်တော့သူ့ကိုအဲ့ဒါကြောင့်တတိထားဖို့လို့ဆရာဒီကစုကျေးဇူးလို့မြန်မာလူကတော့ခဏခဏတုံးတဲ့အတွက်ကြောင့်အဲ့ဒါတွေကနည်းနည်းရှင်းဖို့လိုမယ်ဟုတ်တယ် crazy ပဲဒီဗါလဲရှင်မပုခန်းကြီး7အပိုင်းငယ်24မှာလဲထို့ကြောင့်ငါဆိုဒီကတေလို့ဒီစုကျေးဇူးကိုရပြီဟုယုံကြည်သောစိတ်နဲ့စုတောင်းကြရလို့ကိုရကြလိမ့်မယ်ဟုတ်ကဲ့စုကျေးဇူးဆိုတော့ဘယ်တော့မှတဏှာမှာရှိသေးတဲ့စုတောင်းကြတော့တောင်းနေရပြီဆိုပြီးတော့ပြောတော့ပြီးတော့အပတိခုနကမှတဲ့ခုနကအဲ့ဒီဥစ္စာတွေကဒီလိုလေစုတောင်းလို့ရမယ်ဆိုတဲ့စာတွေကဝိကျော်ဆုံးဝိညာဉ်ပိုင်းဆိုင်ရာမြတ်တောင်းရမယ်ကိုယ်ကာယပိုင်းဆိုင်ရာလည်းအိမ်တောင်းတာတို့အဲ့ဒါဥစ္စာဟုတ်လေအိမ်တောင်းတာတို့ဘာတွေလဲခုနကဥစ္စာကိုခွဲခြားဖို့လိုတယ်ဒီဥစ္စာတွေကဝိညာဉ်တော်အလုပ်လုပ်တယ်ဝိညာဉ်တော်အလုပ်လုပ်တဲ့ဥစ္စာပိုင်းနဲ့ကျွန်တော်တို့တခြားလောကအရာခံစားတဲ့အပိုင်းကိုခွဲခြားဖို့လိုလိမ့်မယ်တောင်းခွင့်ပေးတယ်ဒါပေမဲ့အခုဝိညာဉ်စုကျေးဇူးတွေကြတော့တတ်တယ်အမျိုးမျိုးသောဘာသာစကားနဲ့ပြောနိုင်တဲ့ဥစ္စာတွေအဲ့ဒါတောင်းပါလို့မပြောပေးတဲ့ဥစ္စာကိုသူကအလိုဝေပေးတယ်လေအဲ့ဒီဝေပေးတဲ့ဥစ္စာကိုသုံးပါမှာဒါနဲ့ခလေးစိတ်ရှိတဲ့လူတွေကတော့ခလေးတွေလေလူကြီးတွေကcandy ပေးတဲ့အခါမှာသူတို့ကြိုက်တဲ့ဥစ္စာကိုအရောင်ကိုဘာလို့ချင်ကြလဲရွေးချင်ကြတယ်မကြိုက်ဘူးပေးတာမကြိုက်ဘူးအဲ့လိုပေါ့ကျွန်တော်တို့
အဲ့ဒါကြောင့်ဘာဖြစ်ကုန်တယ်လဲဆိုတော့ခလေးထုံးစံပဲတယောက်ကဒါကိုင်နေဆိုရင်သူတို့ကိုင်တဲ့ဥစ္စာအကုန်လုံးမကြိုက်တော့ဒီဥစ္စာကိုလူနေကြတော့အဲ့ဒါမှပြဿနာဖြစ်လာဒါခလေးထုံးစံလူကြီးထုံးစံကတော့ကြိုက်မကြိုက်ကိုရထားတဲ့ဥစ္စာကိုပဲမလုပ်ရမလဲသုံးပြုတ်တယ်လက်ခံတယ်ဒါကြောင့်ကျွန်တော်တို့ခလေးစိတ်ပါပဲဒီတောင်းနေဆိုရဒါကြောင့်ကျွန်တော်တို့ခင်ဗျားတို့အားလုံးအသေးစုပေးတယ်လို့ပြောတယ်ကျမ်းစာအဲ့ဒါကြောင့်အဲ့ဒီစုကိုဘာလို့ရမှာလဲတီးအောင်ကြိုးစားပြီးတော့ဘာလို့မလဲအားသုံးပြီးတော့ဒါပဲကျွန်တော်တို့ဆရာအဲ့ဒါဆိုရင်တီးအောင်လုပ်တဲ့အရာတော်တော်များများ permanent တော့မဟုတ်လားအဲ့ဒါကြောင့်ပြောတာပေါ့ permanent temporary ကျွန်တော်မခွဲဘူးလို့ကျွန်တော်တို့မှာ temporary permanent လို့ကျမ်းစာခုနဥစ္စာကိုခုနဥစ္စာလေ profit ညံတော်လကဥစ္စာတော်လကအဲ့ဓာတွေကိုသူတို့ကချီဆောင်ချင်းကိုကောင်းကင်နိုင်ငံရုပ်တဲ့ထိပေးတာမဟုတ်ဘဲနဲ့ကျမ်းစာပေးတဲ့ထိပဲသူတို့ထားချင်တယ်လေအဲ့ဒါကြောင့်ဆိုလိုတာဆရာကျွန်တော်အဲ့ဒီဟာဘာလို့ permanent လို့ပြောရလဲဆိုတော့ဥပမာဆရာတကယ်လို့ဒါရောကဘာလို့ငြိမ်းလိုက်တယ်ဆိုရင်ခဏငြိမ်းနိုင်မဲ့အခွင့်ကိုဥပမာစုကျေးဇူးလို့ထင်တော့အဲ့တော့ပြောစုကျေးဇူးဟုတ်တယ်တချို့လူတွေကအထူးတည်းသူများထက်သူတို့စုတောင်းတဲ့အခါမှာနာယောဂငြိမ်းသွားတဲ့လူတွေရှိတတ်တယ်အဲ့ဒါဟာသူတို့အရင်စုတောင်းတတ်လို့မဟုတ်ဖယားရခင်နာအဲ့ဒီ gift ကိုပေးထားတာလိုအပ်တယ်နောက်တချို့ကတော့လိုအပ်တဲ့အခါမှာကျွန်တော်မို့တော်ဆောင်တဲ့အခါပေးတယ်နော်ဟိုအဲ့ဒါတွေကတော့ကျွန်တော်တို့တကယ်လုပ်တဲ့အခါမှာတချို့ကတရားလည်းမဟောဘူးဒါပေမဲ့အဲ့ဒီဥစ္စာပဲလုပ်တော့တာနော်အဲ့ဒါတွေအဲ့ဒါကွာတာတဘောကျွန်တော်ဥပမာပေးမယ်ကျွန်တော်လည်းကျွန်တော်မအစားတင်မို့တော်ဆောင်တော့မှ1990ကိုစားတာနော်အဲ့ဒီတော့ကဆိုရင်ဘာခိစားတယ်လဲဆိုတရားဟောတာခရုစိတ်လုပ်ပြီးတော့ sermon တင်တန်းလုံးဝကိမစားတင်တန်းဆိုမရှိတော့ဖြစ်တယ်နော်တင်တန်းပေးတာမရှိတော့ဘယ်တော့မှတက်ချင်ဘူးပေးတယ်လို့လည်းမရှိဘူးကို sermon ပဲရှိတယ်အဲ့ဒီတော့က1980ပတ်ဝန်းကျင်နော်ဒါနဲ့ကျွန်တော်ကအဲ့ဒီစုမရဘူးsermon စုမရဘူးကျွန်တော် sermon မကောင်းနိုင်ဘူးဒါနဲ့ကျွန်တော်ဘာစုရလဲဆိုတော့တင်ပေးတဲ့တင်တန်းကိုကျွန်တော်ကိုပေးတယ်ဆိုတော့ကျွန်တော်ကအဲ့ဒါကိုစိတ်မပြတ်တဲ့တင်ပေးလို့အသုံးပြုတယ်နော်နောက်တော့မှကျွန်တော်ဘယ်လိုလုပ်လဲဆိုတော့တင်တန်းမတက်ချင်ကြဘူးဆိုတော့ဖယားเจ้าမတိုင်ခင်မှာလုပ်ရအောင်ဆိုတော့လုပ်ရတဲ့လူတွေကနောက်ကျလာတယ်လူနေနေပြရလေလားတည်တယ်အော်ဒါဆိုတော့ကျွန်တော်တို့တင်တန်းဟိုဖယားเจ้าပြီးမှလုပ်အောင်ဆိုတော့ပြန်တော့ပြန်ပြီမရှိဘူးအဲ့ဒါတော့ထိတခါနဲ့လူတွေကတင်တန်းကိုလုံးဝမသိချင်ကြအောင်တော့1980ပတ်ဝန်းကျင်တော့ဒါနဲ့ကျွန်တော်ကတစ္ဆာရှိဆိုတာအသုံးပြုတယ်မနာလို့လည်းမရှိဘူးအားကြတာလည်းမရှိဘူးကိုရတဲ့ဥစ္စာကိုပဲလူနေနေလေးတင်ပေးနောက်ပိုင်းကျတော့ဘယ်တော့နိုင်သွားလဲဆိုတော့တင်တန်းကနိုင်သွားတယ်တဲ့လားတင်တန်းမတဲ့တော့လူတွေကသဘောမပေါက်နိုင်ဘူးဖြစ်သွားသဘောပေါက်လာတဲ့အခါမှာတရားဟောတာတော့ဆိုတော့မကိမဆိုင်တော့ပြောင်းပြဖြစ်သွားတယ်လေနော်အော်စရာမကောင်းတာအဲ့ဒါဘာကြောင့်လဲသစ္စာရှိစွာကိုရထားတယ်အဲ့လိုပြောတဲ့အတွက်ကြောင့်တင်တန်းကအကောင်းဆုံးတင်တန်းမှာပဲရှင်းတယ်လို့လည်းမယုံနိုင်ဆိုစတဲ့တရားဟောလိုက်လို့ရှင်းသွားတယ်လို့လည်းရှိတယ်သူရတဲ့ပုံမှာမဟုတ်တယ်လေဒါကြောင့်ရတာကိုဘာလို့ရမလဲအသုံးပြုတိပြီးတော့အသုံးပြုပါတချို့ကအားပေးတတ်တယ်နော်အားပေးတတ်တယ်စုကြည့်စုကိဖလက်ဆောင်ကအများရှိတာဟုတ်ကျက်စာထဲမှာမျိုးပေါင်းပေါ်လို့က20ခုနှစ်လောက်ရှိတယ်တချို့စေတူများကိုအားပေးတတ်တယ်နော်အခုဒီကမေတီယိုနိုနားထောင်ကလာမေတီယိုနိုဆိုရင်ဘာလို့စုရလဲဆိုတော့သူများကိုအားပေးတတ်တယ်သူကဘာလို့လဲနားထောင်ပြီးသူ့စီမာမပဲလူတွေကဘာဖြစ်လဲရင်ဖွင့်ချင်ကြတယ်လေဆရာမစီမာမဖွင့်ချင်ဘူးဆရာမစီမာမဖွင့်ချင်ကြအောင်မေတီယိုနိုစီမာမပဲရင်ဖွင့်ချင်ကြတာလူတွေကအဲ့ဒီမှာသူကနားထောင်ပြီးတော့နောက်ပိုင်းမှာသူတို့အကုန်လုံးအန်ထုတ်ပေးပါလေသူတို့ရှင်းသွားတာချင်းမှာရှင်းသွားတယ်အဲ့ဒီခါမှပဲတမာတရားတင်လိုက်တော့ဗာလဲဝေလာ
အရင်မှခိုင်းမဲ့နဲ့ကျွန်တော်တို့ကချက်ချင်းတစ်ခါနဲ့နီးကတစ်ခါနဲ့မူးနေတဲ့လူတယောက်တော့အာချီနေတော့တဲ့ကားမူးတဲ့သိလိမ့်မယ်လို့ဆိုတာသမင်းထပ်ကျွေးမယ်လို့နေတာစိတ်ဆောသမင်းကားမူးနေတဲ့တော့သမင်းကျွေးတော့စိတ်ဆိုးတာဟောအာချီနေပါလေပတ်စံနဲ့ရှာနေတော့ဖြစ်နေတဲ့အချိန်မှာတစ်ခါစက်ဒီမှာဟိုတစ်ခါနဲ့ကျိုးလေးနဲ့စားတော့ဟာပူဆိုတာဘာမှမရအကောင်လုံးအားလိုက်တော့မှချင်းထွက်တော့မှချင်းသွားပြီဆိုတော့ဘာဖြစ်လာပြီလဲစားချင်လာတယ်အဲ့ဒါလေလူတိုင်းမရအဲ့ဒီအားပေးခြင်းနော်ကျမ်းစာထဲမှာဆိုရင်ပဲတို့လေအားပေးခြင်းဆိုရတယ်ဘာနဘတ်အားပေးတာပဲတတ်တယ်တကယ်တမ်းသူကတရားဟောဆရာမဟုတ်ဘူးပေါ်လို့ကပါလေအားပေးတတ်တယ်တရားဟောဆရာအားမပေးတတ်ဘူးသူကတော့ထုတယ်ကျွန်တော်နဲ့တူတယ်မလားစီဆိုဟောတော့မလားပေါ်လို့ကျွန်တော်တို့ကဒါသူတို့နေရာမှာမနေလို့နော်ပေါ်လို့ကထုလိုက်တဲ့ဥစ္စာကလေနော်ဟောတော့မလားကာလတိပညာမဲ့တော့ကာလတိလို့တို့အဘေတို့ပြုစားတဲ့နေတင်လို့ကိုလို့ပြောလိုက်တယ်လေအဲ့ဒါမှထုတာပေါ့နော်တချို့ကြတော့ဘာကြည့်ပြလဲဆိုပေးကလူဒန်းချင်းမှာအထုတလေတို့မြတ်ထက်ရတယ်လူစီရလည်းမြန်နေရှိတဲ့တကယ်လေလူတွေအဲ့ဒါလဲစုပဲနော်တချို့ကြတော့သူများကိုကူညီတယ်မဆတဲ့စိတ်ရှိလက်ရှိနဲ့အမြဲတမ်းပဲလူအချက်တွေကိုကူညီမဆရာကနေပြမတခါရနဲ့ဒါနဲ့ကျွန်တော်တတိယတော့ပြောလိုက်မယ်ဒီမနေ့ကျွန်တော်နားထောင်တဲ့မွတ်စလင်တယောက်လေသူကဒီနိုင်ငံရောက်လာတော့ဘာဖြစ်တယ်လဲဆိုတော့ခရီးယန်တွေကိုမွတ်စလင်ဖြစ်အောင်လုပ်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့အဲ့လိုနဲ့ဒါနဲ့ကယ်လီဖိုးနီးယားဘက်မှာထင်တယ်ကျွန်တော်သိမရှိဘူးအဲ့ဒီဘက်မှာရောက်သွားတဲ့အခါကျတော့အဲ့ဒီမှာခရီးယန်တွေကဘာလုပ်တာလဲဆိုတော့နိုင်ငံခြားသားတွေကိုအိမ်မှာအခန့်ကျင်တဲ့လူတွေစရင်ပေးတယ်လေအဲ့ဒါနဲ့သူလည်းမိသားစုတစုမှာရောက်သွားတာပေါ့အဲ့ဒီမိသားစုရောက်သွားတဲ့အခါမှာသူကသူတို့ကဆုတောင်းပေးတယ်လေဆုတောင်းပေးတယ်အရန်မဖို့ဆုတောင်းပေးပြီးတော့တခါတည်းနဲ့သူတို့ကိုမွတ်စလင်အကြောင်းကျမ်းစာမှာမှတဲ့အကြောင်းပြောတော့လဲဖြေနိုင်တယ်သူတို့ကလက်မခံဘူးမွတ်စလင်တွေကကျွန်တော်တို့တိုက်နေတာသူတို့ကျမ်းစာမမှန်တော့ဘူးတဲ့အကုန်လုံးရည်ရောပြီတဲ့အဲ့လိုသင်ပေးတာဟုတ်နောက်ယေရှုလည်းမသိဘူးတဲ့မသိဘဲနဲ့ကောင်းကင်တက်သွားတယ်လို့သင်ပေးတာဟုတ်လက်ဝက်ကတိုင်လည်းမရှိဘူးတဲ့ဟုတ်လားမလားသူတို့အဲ့ဒါကြောင့်အဲ့ဒါတွေကိုနောက်ဖယားလည်းတဆူတည်းပဲ၃ပါးတဆူမရှိဘူးဆိုအဲ့ဒါတွေကိုသူပြောတော့အင်ရှင်တွေကမဖြေဘူးအဲ့ဒါနဲ့သူတို့နောက်ပိုင်းကျတော့ကွဲသွားတယ်နော်သူတို့စင်မှာမနေတော့ဘူးပေါ့အဲ့ဒီချိန်မှာသူပြောင်းလဲသွားတယ်လေပြောင်းလဲသွားတယ်အဲ့ဒီခါမှာ23နှစ်ရောက်ပြီးမှပဲသူ idea ရတာလေဟာအရင်တော့ငါကိုခံဖို့တဲ့အင်ရှင်မီယာကျွန်တော်တို့ဆူတောင်းပေးခဲ့ဖို့တဲ့လူတွေပြန်ချမယ်ဆိုဘယ်လိုလုပ်ရမှာရှားမှမသိတော့ဒါနဲ့ Google နဲ့ရှာလိုက်တယ်လေရှာလိုက်တော့တွေ့သွားတယ်အမမတွေ့သေးဘူးသူတို့ကပဲဆိုအဲ့ဒါမတွေ့သွားတာလားသူဘာပဲတွေ့သွားတာပေါ့ဖုန်းနဲ့ဆက်သွယ်တဲ့အခါမှာကျွန်တော်ပြောင်းလဲသွားပြီလို့ပြောတဲ့အခါဒီမနေ့ပဲမင်းကိုဆူတောင်းပေးသေးတယ်လို့ပြောတာဘယ်နဲ့ကြောက်ရှိပြီလဲ23နှစ်အဲ့ဒါ23နှစ်ကျွန်တော်တို့ကတော့3နှစ်လောက်နဲ့ကိုဘာဖြစ်သွားပြီလဲ20ကိုဖယ်ထားလိုက်3နှစ်လောက်နဲ့ကိုစိတ်ပြသွားပြီလား23နှစ်ရှိပြီမင်းအတွက်ဆုတောင်းပေးတာသူ့အားဖြင့်များစွာလူတွေပြောင်းလဲလာတယ်လေအဲ့ဒီမွတ်စလင်တယောက်အဖြစ်ဒါကြောင့်တချို့လူတွေကသူတို့ကိုယ်တိုင်တရားမဟောနိုင်တော့လေသူတို့အားဖြင့်တခြားလူတွေပြောင်းလဲပြီးတော့အများကြီးပေါ်လို့လည်းပေါ်လို့ကတော့လူပြောလို့မရခရစ်တော်ကိုယ်တိုင်နော်အဲ့ဒါကြောင့်ကျွန်တော်တို့အဲ့ဒီဥစ္စာတွေကအပွင့်ကောင်းတစ်ခုကျွန်တော်တွေ့သွားတယ်။ကျွန်တော်တို့လုပ်တဲ့စာလေးတွေကအကျိုးမရုပ်ပါဘူး။တနည်းကြရင်အခုကျွန်တော်တို့အခုရည်ရွယ်တိုးအခုရည်ကြီးတောက်ချင်ပြီပဲလို့လဲဘုရားကခွင့်မပြုဘူးတချို့ဟာတွေကတော့
era già una sette un netta ma su da un baby di me ne su da baby no non siamo calma da già zue ma show bene general balo su da su Gesù ya le lori ga ta chin lo down nai ne no ကျွန်တော်ကတော့ဗာစုရတယ်ဆိုတော့တင်တန်းပေးစုရတယ်နေမကောင်းတာတောင်မှအတန်တိုးသွားတာတောင်မှဗာဖြစ်လာပြီလေပြောတော့ဗောလေချေးလာတယ်ကျမ်းမာလာတယ်နော်ဆုတောင်းတာလည်းဆုချေဆုံးမပါဘူးဆုတောင်းတာလည်းဆုကြီးဆုံးမပါဘူးအဲ့လိုပဲသူတို့ကတော့ဖေလိုက်တာဆုတောင်းနိုင်တဲ့လူတွေကငြိမ်တယ်သူတို့မှာနော်ဆုတောင်းเสียရတယ်ဘာနဲ့တူတယ်လဲဆိုတော့ဆုတောင်းတယ်ဆိုတာကဖယားနဲ့ဘာလုပ်တာလဲစကားပြောတာလေအဲ့ဒီစကားပြောတာဘယ်လိုမှပြောလို့ရလဲဆိုခင်နဲ့လို့လဲဆိုတော့စကားပြောစရာတွေအရာပါလဲရှိတယ်အဆက်မပြတ်လည်းရှိတယ်ဟုတ်လားမလားမခင်နဲ့လို့လဲဆိုတော့ဒီကောင်းတာကောင်းတယ်ဒီတော့ဆရာစကားကိုပြောစရာကိုသိတဲ့လူရှိတယ်ဟုတ်လားမခင်ရင်တောင်မှအဲ့ဒါဆရာတော်မှာဆိုလို့ရှိရင်ထီတော့မယ်ပြောဟိုကျောင်းဒီကျောင်းနဲ့လေဘေးစီရတယ်အများများတယ်လူဒီမှာတော့တယ်ကျွန်တော်တို့ဆိုရောက်လို့ရှိရင်တော့ခုနပြီးတော့ဟိုလည်းတို့ထုတ်ပြရတယ်ခီလို့မကုန်နိုင်အောင်ဟုတ်လားခီလို့မကုန်နိုင်အောင်ဒါအကြောင်းမဟုတ်ဘူးလေဒီဥစ္စာကဒီအဲ့ဒါကိုစုကြီးစိုးမဟုတ်ရင် talent ဖြစ်တယ်လား talent ဆိုတာသိလားtalent ဆိုတာကမွေးရပါဖြစ်တယ်စုကြီးစိုးလည်းမွေးရပါဖြစ်တယ်နော်နောက်ဖို့စလုံးကဝိညာဉ်တော်တတ်ရှင်ဘောနကဲဖြစ်တာတဲ့ခါမှာရတဲ့ဥစ္စာကစုကြီးစိုးလို့ကျွန်တော်တို့ခေါ်တယ်မိခင်ဝန်တဲ့ကပါလာတဲ့ဥစ္စာကပါလေ talent အစွမ်းတတ်တယ်လို့ခေါ်တယ် talent ဆိုတာအစွမ်းတတ်တယ်ပေါ့အဲ့ဒါကြောင့်အဲ့ဒီအစွမ်းတတ်တဲ့တရားနဲ့တရားမတူတချို့ကအဲ့ဒီနှစ်ခုပေါင်းလိုက်ပြီးတော့မှထပ်တူတယ်ဆိုတော့သွားပြီတော်လေးကိုတာသွားလိမ့်မယ်လေမွေးအမိဝန်တဲကရလာတဲ့ဥစ္စာကတချို့အတန်ကောင်းနေတာသူတို့လည်းဝယ်တာလည်းမဟုတ်ဘူးအချိုးချစ်လို့လည်းမဟုတ်ဘူးကောင်းနေတာဘယ်လိုပြောမလဲဟုတ်လားမလားနည်းနည်းသူတို့အတန်ကောင်းနေတယ်လေအဲ့ဒါဘာနဲ့စားဖို့လဲအတန်နဲ့စားဖို့ရတယ်အဲ့ဒါပေးတဲ့ဥစ္စာကို abuse မလုပ်အောင်ဖျားပေးထားတဲ့ဥစ္စာလေနော်အတန်နဲ့အတာနာကောင်းနေတာကျွန်တော်လည်းအတာတော့ထွက်တယ်အတန်ဆိုတော့လည်းအတူတူညက်တယ်မှာလည်းကွဲလိမ့်မယ်ထင်တယ်တို့အတန်ပြုတ်တာကျွန်တော်တို့လူတွေကျအရန်ကွဲတယ်နော်တချို့အတန်တွေကနားထောင်လို့ကောင်းတယ်တချို့အတန်တွေကနားထောင်လို့မကောင်းဒီအတန်တွေကောင်းတယ်တချို့အိုးတယ်တချို့ကနားအတန်ပါတယ်ကျက်လည်းကွဲတယ်လေဆရာဟုတ်လားမနေ့တုံနေခါမှာဟုတ်တယ်ချက်ဖတ်ရတော့ကွဲတာတော့တည်တယ်ကျွန်တော်တို့ကျန်တဲ့ဥစ္စာတွေတော့နေ့တိုင်းမတူဥစ္စာတို့လည်းကွဲပါကဲထားတော့ကျွန်တော်ဒီမှာတခုပေါ့နော်မရှိနိုင်တဲ့ဟာကဒီစုကျေးဇူးတွေထဲမှာဆရာကကျဆာတင်တာတို့တရားဟောတာတခုထူးထူးညံတော့ပါလို့ပေါ့နော်ဒါတွေကြတော့ကျွန်တော်တို့ဟိုတည့်အောင်လုပ်ပြီးသုံးရမယ်ပေါ့နော်ဒီနာတော့ပြောတယ်ဟုတ်တယ်ဒါပေမဲ့ဒီအနာယောဂငြိမ်းတာတော့ profit ပြုတာတွေကြတော့လေအဲ့ဒီထဲမှာပဲပါတယ်လေဟုတ်တယ်ဒါတွေကတစ်ချိန်လုံးအနာယောဂငြိမ်းချင်တာဘုရားငြိမ်းမှပဲငြိမ်းသွားတာတစ်ချိန်လုံးလုပ်ဖို့မဟုတ်ဘူးဖြစ်သွားတဲ့ခါကျတော့အဲ့ဒါအဲ့ဒီလိုပါဖြစ်အမှအဲ့ဒါကြောင့်ကျွန်တော်တို့ဒီဥစ္စာတွေလည်းအနာယောဂငြိမ်းဖို့ရအတွက်လည်းအမြဲတမ်းဆုတောင်းပေးရမယ်ကျွန်တော်တို့ဒါပေမဲ့ခုနကျွန်တော်ပြောတာစုကြီးစုနဲ့ရတဲ့လူတွေကြတော့သူတို့အထူးတလဲသူများထက်တောင်းတတ်လို့မဟုတ်ဘူးပျောက်သွားတာဒါဆိုရင်ခုနပြောလို့သူတို့ကအနာယောဂငြိမ်းပေးနေငြိမ်းတဲ့ဟာကိုအမြဲတမ်းသူတို့လုပ်ဖို့ပဲလေဟုတ်တယ်ဒါပေမဲ့အခုကျွန်တော်တို့ကြတော့အဲ့ဒီလိုအနာယောဂပဲငြိမ်းတာကိုလည်းလက်မခံလို့ဖြစ်တယ်ကျွန်တော်တို့ fundamental တွေလဲတာတွေက fundamental teaching မှာကြတော့အဲ့ဒါလိုမဟုတ်ဘူး fundamental နဲ့ Pentecostal နဲ့ကွာတာအဲ့ဒါပဲကျွန်တော်တော့အဲ့ဒီကြားထဲမှာရှိတယ်ပြီးတော့ဆရာကတော့ပြောဆိုညီဖားတာမှာပဲ emphasize လုပ်ပြီးတော့ဒီတင်နာတွေကြတော့ဟိုပေးခိုင်းတာပေါ့နော်ဒါပေမဲ့အနာယောဂကြီးတို့တကူပြနိုင်တော့ဖေရအဲ့ဒါရှိပေမဲ့အဲ့ဒါကိုမလုတ်ခိုင်းတော့ဘူးလေမလုတ်ခိုင်းရမှာအတုံးပြမှပဲသူ့လုတ်တော့မယ်ကိုကတကူတို့ကလုံနေဖို့မဟုတ်ပြောပြတယ်ဟုတ်တယ်အားလုံးကဟုတ်တယ်လုံလို့မရောက်လေအဲ့ဒါကိုလုံမယ်လို့ပြောလို့မရလေတကူစုနမိလက္ခဏာလုတ်တယ်ဆိုတာကကိုကလုတ်တာမှမဟုတ်တာကျွန်တော်တို့လုပ်ငန်းမှာသူ့အတူပြသွားလိမ့်မယ်လေ
ကိုတင်နန်းပြီးတာတော့ကွာလို့ရတယ်လေဒီဥစ္စာတွေကတော့နမိတ်လက္ခဏာပြတဲ့ဥစ္စာတွေကတော့စွတ်တောင်းပေးမယ်ဥပမာပြတနာရှိတဲ့လူကိုစွတ်တောင်းပေးမယ်ဖြည့်ရှင်းသွားလိုက်မယ်အဲ့ဒါဘုရားတာဘူးလေနော်တင်နန်းလို့မဟုတ်ဘူးလေတရားတင်နန်းကြတော့ခမည်းကိုယ်တိုင်ကတိပြီးတော့ကျန်းစာတွေတိပြီးတော့ပေးဖို့လိုတယ်ဆိုတော့ကိုတာဘူးလေအဲ့ဒါကွာသေးတယ်နောက်ကျွန်တော်ဘာကြောင့်ဒီဝိညာဉ်ပိုင်းတေဥစားပဲဥစားပေးလို့ဒီမှာတင်နန်းလေးဒီလိုပဲထင်တော့တော်ပြီးတော့မှပြောရင်လည်းဒုလိုတွေနားမလဲတာရှိတယ်လေပြီးတော့မှဆိုချီရရောမတော်ပြီးပဲလေးနည်းနည်းပြောတော့တာဒုလိုတွေကနားလေဆိုတော့ဒီဥစားကိုကျွန်တော်တော့ emphasize လုပ်ရည်လေငါတော့မရဘူးဆိုတော့မှလွယ်လေးဟုတ်တော့မလားဒါကြောင့်အကောင်းဆုံးကတော့ရမရတင်နန်းတာပေးတော့အခုခင်ဗျားတို့ပေးနေတဲ့တော့ကြောင့်လေလူတွေကေရင်ချင်းတို့ရတယ်မဟုတ်လားအဲ့ဒါပဲလို့တာလို့အဓိကတော့အဲ့ဒီကျဲမှာချင်းပဲဖြစ်ဖြစ်ဘေးနမိတ်လက္ခဏာစုကျေစုပဲဖြစ်ဖြစ်ကေရင်ချင်းတို့ရောက်ပြီးတော့မှဓမ္မတရားသိဖို့အဓိကရည်ရှိတယ်နော်ဟုတ်တယ်အဲ့ဒါအဓိကကိုခန္ဓာကျမ်းမာချင်းကကျမ်းမာတော့အောင်တော့ကေရင်ချင်းတို့မရောက်ရင်နောက်ပိုင်းကျတော့ငကိုယ်တိုင်းပဲဖြစ်သွားမှာအဲ့ဒါကြောင့်ကေရင်ချင်းကအရေးကြီးတာကတော့ဘဝပြောင်းလဲသွားပေးတယ်လေဒီကျမ်းမာချင်းကတော့အောဝေယနပြသွားပြီမဲ့လို့လေခင်ဗျာကေရင်ချင်းတဘောမပေါက်လက်မခံဘူးဆိုရင်တော့အဲ့ဒါသူ့အတွက်အကျိုးများမရှိဘူးယာယီခဏတေးအတွက်ပဲဆိုအထောက်အကူတော့ပဲအဲ့ဒီလိုလှုပ်ချင်းအဖြစ်ကျဆာကိုပေးရတော့မရောက်ဘူးမပေးဘူးကျွန်တော်တို့ပေးတာမဟုတ်ကျွန်တော်တို့ရဲ့ ministry ထဲမှာလူများစွာအဲ့ဒါကြောင့်ကျွန်တော်အမတွေကတရိအကြံပေးတတ်တယ်မင်းကျန်းစာပဲတင်တယ်ဆိုလည်းတောင်းပေးပါလားဟုတ်တယ်မှန်တယ်ကျွန်တော်လည်းကျန်းစာအာယုံဆိုင်တာနဲ့ကိုတောင်းပေးတဲ့ချိန်တောင်မှတရိမထားမိတတ်ဘူးအမှန်တော့ကျွန်တော်ဆုတောင်းချင်းလဲလုပ်ပါမယ်အခုကျွန်တော်ဒီမှာ Nashville ရောက်တော့လုပ်တယ်လေနော်တခါယုံကြည်ခြင်းနဲ့ကျွန်တော်တို့ဆုတောင်းကြရအောင်ဆိုတော့ကျွန်တော် Nashville လာလုပ်တယ်ကျွန်တော်အရင်တော့လုပ်တာနည်းနည်းများတယ်မြန်မာပြည်တော့ကလုပ်တာများတဲ့အတိုင်းပဲလေဥစ္စာဖြစ်တယ်မြင်နာများတယ်တက်တည်နော်ဒါကျမ်းမာတာတွေလည်းများတယ်ဒါပေမဲ့အဲ့ဒီကျမ်းမာခြင်းတွေအဓိကဥစားပေးမပေးရဘူးပရမအဆုံးကတော့သူတို့ရဲ့ဝိညာဉ်ကယ်တင်ခြင်းတို့ရောက်ရင်အဓိကပဲသူတို့ဘဝပြောင်းလဲသွားရမယ်နော်သူတို့ဘဝပြောင်းလဲသွားမယ်အဲ့ဒါကအရေးကြီးနော်တချို့ကကျမ်းဟုတ်ပြီပြောတင်နန်းတွေပါလို့ပေးပြီးမှတော့စောမှအဲ့လိုမျိုးစွတ်တောင်းပေးတာအဲ့ဒါအသိတော်ဆုံးပဲအမဘွဲလို့လည်းမဟုတ်တယ်ဆုတောင်းအစကနေပဲလောက်ပြီးတော့ तू ကတချင်လုံးပြောလို့စရာမလိုဘူးလေနော်9မိနစ်လောက်ကိုဆုတောင်းတဲ့အစီအစဉ်ကိုလုပ်ပေးလိုက်အဲ့ဒါအစပိုင်းမှာတောင်ကောင်းရင်ကောင်းနိုင်တယ်ဘာကြောင့်လဲဆိုတော့အဲ့ဒါမှာကျမ်းမာသွားရရှိတော့သူကတင်နာတာတက်ချင်တော့ဘိုးစိတ်ဝင်စားလာနော်ပြရနာဒါကျွန်တော် ministry ထဲမှာဆိုရင်ကျွန်တော်လည်းအဲ့ဒါပဲလစ်လျူရှုမိတာအမှန်ဆိုရင်တော့ကျွန်တော်တို့တင်အစပိုင်းမှာလုတ်တာပူတောင်ကောင်းသေးတယ်။အဲဒီမှာကျမ်းမာသွားတယ်တခုပြဿနာပြည်တယ်သွားပြီဆိုရင်တော့ဘာဖြစ်မလဲဆိုတော့သူတို့ကဘုရားတရားကိုပို့ပြီးတော့စာငတ်ပြီးတော့နားထောင်ခြင်းလာလိမ့်မယ်။ Now ဝိညာဉ်တော်နဲ့ဥဆောင်လာတဲ့အခါတော့ပြတ်သားတယ်နော်။အောင်းစရာကောင်းတယ်။ Now အကွက်လည်းမြင်တယ်ကြောက်လည်းမကြောက်တော့ဘူးတကယ်လည်းပဲအောင်မြင်မှုတွေအများကြီးရှိတယ်ကျွန်တော်အဲ့ဒီ1900မိမရခါစားဆို80တခုနှစ်မှာကြုံပြုံနေဖက်အီရာဝီတိုင်းဖက်မှာတွားတဲ့ခါမှာဘာဖြစ်လဲဆိုတော့အယံကိုပြောတတ်တယ်ပြောရဲတယ်နော်ကိုမသိတဲ့ရွာတွေမှာလာတင်တဲ့နော်လူတယောက်ကဗုဒ္ဓဘာသာပဲလေတင်တဲ့ဘာလို့ကျွန်တော်ပြောလိုက်တယ်လေရောက်တာနဲ့ရွာထဲရောက်တာနဲ့အဲ့ဒီဧည့်သည်ပဲအဲ့ဒီလူကအင်းသူဆောက်ပြီးတဲ့အိမ်မှာဧည့်သည်ဖြစ်တာပေါ့ခဏလေးလာနေတာပေါ့နော်အကိစ္စတော့မသိတော့အဲ့ဒါနဲ့သူ့နာမည်မေးပြီးတော့မှမမှတ်ပြီးတော့ဒါနဲ့တင်တဲ့ဘာလို့ကျွန်တော်ပြောလိုက်တယ်ဗုဒ္ဓဘာသာပဲဒါပေမဲ့သူကဘာပြောလဲဆိုတော့ငါမဖြစ်ဘူးတဲ့ပြန်မဲတဲ့ဘာလို့ငါလဲတော့ကြိတ်စုံလို့မှာကြိတ်စုံလို့မဲတဲ့ဒါနဲ့ကျွန်တော်လက်မလွတ်ဘူးမလုံးနဲ့ဒီမှာပဲတင်တဲ့အတင်းတားတယ်လေသူလည်းနေတော့တပတ်တင်တဲ့တော့တယ်လေသူ့နာမည်ကိုတော့မှဦးကြိတ်စုံလို့ကျွန်တော်ပေးပြလိုက်ဦးကြိတ်စုံသူ့နာမည်ဦးကြိတ်စုံပဲအားလုံးကဦးကြိတ်စုံလို့ပဲပြီးတော့လား
ဒါနဲ့တပတ်လုံးလုံးတက်တော့သူကေတင်ချင်းသဘောပေါက်သွားတယ်နော်ပေါက်သွားပြီးတော့သူပြန်လာတဲ့အခါမှာနောက်လိုက်မဲ့လို့မရှိလို့အင်းသူ့ရွာကတခြားရွာလေသူ့ဖယားစိတ်ကိုဖြုတ်ပတာဒါနဲ့တရွာလုံးကဗုဒ္ဓဘာသာဆိုတော့သူ့ကိုထုကြတာနဲ့ပြန်တင်တယ်လို့ပြောတာကျွန်တော်နှမျောလိုက်တာအဲ့ဒါကြုံဘူးတယ်အဲ့ဒါကိုကြုံပြောနေပါနော်အဲ့ဒီတော့အနာပရမကျွန်တော်တဏှာတရွာရောက်တော့ပြန်တော့တရက်ချောင်းရွာခုနကတော့ကြုံဟိုဗါလေမိသွားပြီနောက်တော့မှတရက်ချောင်းရွာမှာရောက်တဲ့ခါကျတော့အဲ့ဒါလိုပဲတင်နှတက်ပါလို့ကျွန်တော်ပြောပြန်တယ်မသိတဲ့လူတွေတွေးတဲ့လူတိုင်းလူတွေအဲ့ဒါနဲ့မအားဘူးတဲ့ဘာလို့မှလဲဆိုတော့တက်ကဲပြစ်မယ်တက်ကဲပြစ်တယ်ဆိုတာကတက်ကဲကိုသူတို့ဘက်ကတက်ကဲကဝါချောင်းပေါ်မှာတရွက်ချင်းကိုတည်းလို့ခောက်ပြီးတော့ချီရတာအဲ့ဒါတက်ကဲပြစ်တယ်လို့ခေါ်တယ်အဲ့ဒါတက်ကဲပြစ်မယ်ဒါဆိုမလောက်နဲ့တင်နှတက်တော့တပတ်တက်ခိုင်းတော့တို့နာမည်ကိုဦးတက်ကဲတို့လည်းတော့ပေါ့ပါအဲ့ဒါကြောင့်ကျွန်တော်တို့ဖယားကအသုံးပြုတဲ့အခါမှာကိုတိုင်ကလည်းဖယားဆက်ကတ်တဲ့အခါမှာအဲ့ဒါလိုပဲလူတွေကိုအမိတ်နဲ့တခါနဲ့ဒီလိုလာအဲ့လိုလုပ်ရတယ်အော်စရာကောင်းတယ်တကူပါတယ်ဖယားလှုပ်တဲ့အခါမှာကိုတိုင်လည်း confidence ရှိတယ်လူတိုင်းကိုတခါနဲ့အဲ့လိုပဲဦးသက်ကဲနဲ့ဦးချစ်ဆုံကတော့ကျွန်တော်ကောင်းကင်မှာတွေ့မယ်လို့မရအောင်တို့နာမည်တော့လုံးဝမမေ့တော့ကိုပေးတဲ့နာမည်ပဲမမေ့တော့အဲ့ဒါကြောင့်ခင်ဗျားတို့လည်းဟိုအဲ့ဒါပြတာလုံးတဲ့နေရာမှာလုံးဖို့လိုတယ်နောက်တော့မှဟိုကျွန်တော်ဟိုစားအဲ့ဒီဒါနာယောဂငင်းချင်းတွေလည်းကျွန်တော်ဆုတောင်းတတ်တယ်တောင်းတဲ့အခါမှာသူတို့ရသွားတာတွေရှိတယ်နော်တချင်လုံးအာမတော့မခံဘူးကျွန်တော်တို့နော်ဒါပေမဲ့ဖယားကန်အောဝယ်နမလေးခဏတွေ့သွားတာတွေနော်အောင်လို့ဆိုလည်းဆုံးသွားတယ်ကိုတော့လေဝင်းကြီးယောဂတခါနဲ့ပျောက်သွားတယ်လုံးဝမရှိတော့ချက်ချင်းတော့မပျောက်ဘူးသူကနှစ်လလောက်ကြာပြီးမှပျောက်သွားတာလေဝင်းကြီးယောဂဘူးကြီးနဲ့ဒီလိုပဲလေအတိုင်းသားလူတိုင်းကမြင်နေဥစ္စာလေတိလေးမဟုတ်ကျွန်တော်မိမလည်းလေဝင်းကြီးယောဂရှိတယ်နော်မွေးလက်ထက်ခတ်စားတော့အဲ့ဒါနော်မရှိတော့မတိမသားလေးပေါ့သူ့စားကတော့အဲ့ဒါလေးမရှိတော့အဲ့ဒါလေဝင်းကြီးယောဂဘာလို့လဲဆိုတော့ကျွန်တော်ကစီရှာ50နဲ့3နဲ့6အငယ်9ထိုရဲ့တို့တွေငါတို့အပြစ်များကြောင့်နာကျင်စွာထိုစိတ်ထိုနေဆက်ချေကိုခံရလေ၏တို့ခံရတော့တန်ချက်တော်အားများအဖြစ်တင်တို့အနာရောဂါများပျောက်ကင်းလျက်ရှိ၏ဆိုတဲ့ဥစ္စာကိုကျွန်တော်ပြောပြီးတော့အဲ့ဒါဟောပြီးတော့တို့ကိုထားခဲ့တယ်လေထောက်ခံပါကျမ်းစာကအနာယောဂါယူတည်ဆောင်ရွက်သွားပြီးပြီလို့ပြောတာပဲဒါဝိညာဉ်ပိုင်းအတွက်မကဘူးဘာကြောင့်ဘယ်မှာပြန်တွေ့ရတယ်လဲအဲ့ဒီဥစ္စာကိုမာသဲခန်းကြီး8မှာလေမာသဲခန်းကြီး8မှာအငယ်16မှာကြည့်အောင်နော်ဆက်ထောက်ဝိလည်းပဲရောက်နေတာဘုဒ္ဓမှာတဲ့တော့ခရစ်တော်ကနေပြီးတော့မှနော်ဆက်မှာညအောင်ရ၌နတ်ဆိုးဆွဲသောသူအများတို့ကိုထံတော်သို့ဆောင်ခဲ့၍နှုတ်တော်မွဲ့ကာမြနှင့်ထိုနတ်တို့ကိုနှင်ထုတ်တော်မူ၏နာတော်သူရှိသည်များတို့ကိုတက်တာစေတော်မူ၏ထိုအကြောင်းအရာမူကားသူသည်အကျွန်ုပ်တို့အနာရောဂါဝေဒနာများကိုယိုတင်ဆောင်ရွက်လေသည်ဟုပရောဖက်ဟေရှာယဟောဘူးသောစကားပြည့်စုံမိအကြောင်းဖြစ်သည်ဟုတ်တော့မလားတိတိကျကျပြောတယ်လေကျမ်းစာကကိုးကားတယ်လေကျွန်တော်ထွင်တာမဟုတ်ဆိုတော့အဲ့ဒါကြောင့်ကျွန်တော်တို့အနာရောဂါများယိုတင်ဆောင်ရွက်သွားပြီးခရစ်တော်ကပြီးပြောက်စေပြီလို့ဒါကြောင့်ထောက်ခံပါလို့ကျွန်တော်ပြောတယ်လေအဲ့ဒီခါမှာအဲ့ဒီအောင်တို့ကနောက်တစ်နေ့တိမှာကျွန်တော်ပြန်ရောက်တယ်သူတို့ရွာပြေးခုံကြီးရွာမှာဆရာကျွန်မလေဝင်းကြီးကတွေ့တာရှိတော့ဟာဖလမ်းတက်ပြီးတော့စီမခွဲလိုက်တာလားကျွန်တော်ကိုယ်တိုင်တော့မေးတာအဲ့ဒါနဲ့ဆရာမမီတော့လားမမီတော့ဆရာအဲ့လိုပြောတာနဲ့ကျွန်မရွာထဲမှာအတင်းတော်တိုင်းမှာတက်တည်ခံတယ်
ကျမလေဘင်းယောကမရှိတော့ဘူးယေရှုခရစ်ကယူနေဆောင်ရွက်တော်ပြီလို့ပြောတော့လူတွေကဝိုင်းရေကြတာပေါ့ဘယ်အတိုင်းမှမြင်တော့ပြောမှမပြောတော့ဒါနဲ့တော့မလျှော့ဘူးတဲ့မလျှော့ဘဲနဲ့ဒီလိုပဲဆက်ပြောနေတာတော့အမြင်နဲ့အငြိမ်မနေဘူးတက်တေခါနေလေတက်တေခါနေကျမလေဘင်းယောကမရှိတော့ခရစ်တော်ယူသွားပြီအဲ့လိုပြောတဲ့အခါမှာဘာဖြစ်လဲဆိုနှစ်လလောက်ကြာလာတဲ့အခါမှာလူတွေကယူသွားတော့ဘာမှမဆိုင်တော့အဲ့ဒါမှပျောက်သွားတယ်အဲ့ဒါဘာလို့ဆိုလိုတာလဲအဲ့ဒါကျွန်တော်တို့ရဲ့ယုံကြည်ခြင်းတော့ကတော့ဝန်ခံခြင်းတွေပါခံရမှာလေပြည့်ရဲ့ပြုတ်ချင်းခံရအနည်းတကယ်ယုံကလားအဲ့ဒါလေအဲ့ဒါကိုမလျှော့ပဲနဲ့ဆက်ထောက်ခံတယ်ဆိုရင်အဲ့ဒီအပြီးလူတွေမှာယူသွားတဲ့ခါမှာပြီးသွားအဲ့ဒီနဲ့ကျွန်တော်ကောင်းကောင်းသဘောပေါက်သွားတယ်နာမနေမလဲနာခံတဲ့ခါမှာနော်နာဘရမအဲ့ဒါတော့ကျွန်တော်ကိုယ်တိုင်လုပ်တာမဟုတ်ဘူးဟုတ်လေမီဒီရှင်နဲ့မဟုတ်ဘူးဘယ်လိုလဲဆိုတော့ဟာခါမျိုးမှာခွန်စံမှုဆိုတာရှိတယ်ကျွန်တော်သိတယ်သူကလေပြီးမှာခင်စာရှိတာရန်ကုန်ထိရောက်တယ်ရောက်တော့ရန်ကုန်ကနေတော့ပြန်တော့တဲ့ကြိုက်တာစားတယ်သူတို့လက်မြောက်သွားပြီလေဒါနဲ့သူမချင်းတော့ဘူးဟာကမျိုးမှာတခါနဲ့အတင်းတော်တိုင်းမှာတော့မှကျွန်မလေပြီးခင်စာယောဂပျောက်ပြီးခရစ်တော်အကုန်လုံးတန်ချက်တော်များဖြင့်ပျောက်ပြီးလို့သူတက်သေးခါနေတယ်တကယ်လည်းပျောက်သွားမရှိတော့ဒါပဲဒါကြောင့်ယုံကြည်ခြင်းဆိုတာအစစ်စေးခံရစာကြောင်းတက်ပါလေဆိုမှစာမဝေးမရှိပါရဟုတ်လားမလားကြောင်းတက်တဲ့စာတင်တဲ့ဆိုဘာလို့အောင်မလဲစာမဝေးရှိရကျွန်တော်စာမဝေးစိတ်မှာကိုကြောက်လို့ကြောင်းမတက်တော့ဟဲ့လားဟုတ်လားမလားပြဿနာရှိလားစာမဝေးဖြေတာရှိတယ်လေကြောင်းတက်တဲ့လူကစာမဝေးရှိရမယ်စာမဝေးရှိမှလည်းပြဿနာရှိမယ်ကိစ္စမရှိဘူးအဲ့ဒါမှအောင်သွားရင်တော့အကြည့်ကြည့်ဒါကြောင့်ဒီကမြေကောင်မနာတို့ခင်ဗျားတို့ထဲမှာနေမကောင်းတဲ့လူရှိသလားခရစ်တော်ရဲ့တန်ချက်တော်များအဖြစ်တင်တို့အနာရောဂါများပျောက်ကင်းပြီဆိုတာဟာနော်ဒီနောက်ပီတီယိုကလည်းပြောသေးတယ်လေပီတီယိုကလည်းဒီဥစ္စာကိုထပ်ပြောသေးတယ်ဘယ်မှာလဲတစ်ပေနဲ့24မှာလေတစ်ပေနဲ့24ဖတ်ရအောင်နော်ငါတို့တွေအပြစ်နဲ့ဆိုင်သောအရာ၌အသေးဖြစ်၍ဖြောင်းမခြင်းအရာ၌အသက်ရှင်စေမိအကြောင်းငါတို့အပြစ်များကိုကိုယ်တော်တိုင်တစ်တိုင်မှခံတော်မူပြီးဒဏ်ချက်တော်များအားဖြင့်သင်တို့တွေအနာပြောက်လျက်ရှိကြ၏တဲ့ဒါနဲ့ fundamental တွေကဘယ်လိုပြည့်ပြုတ်လဲဆိုတော့ကဲဒါဆိုစီအောင်မှာတော့ပရမအပေါ်လုံးနာပြည့်ယောဂပြောက်ခင်ခိုင်းပါလားတဲ့ဟုတ်တော့မလားအဲ့လိုပဲပြည့်ရပြုတ်ကြတယ်ခရစ်တော်အဲ့ဒါတော့နာပြောက်စီနိုင်တဲ့အတွက်ကြောင့်အကုန်လုံးဒီလာတိုင်းဒီကအကုန်လုံးအနာတွေပျောက်စီသလားပျောက်စီကိုအဲ့ဒါတော့မလုပ်ရဘူးလေဟုတ်တော့မလားဒါကြောင့်သူပျောက်စီတဲ့လူတွေပဲပျောက်စီတယ်သူပဲဒီလိုလုပ်မှာလဲအေလီယာကိုဥမာပေးသွားတယ်နော်မုတ်ဆိုမနဲ့အေလီယာကိုလည်းဥမာပေးသွားတယ်နော်အေလီယာလည်းထဲမှာမုတ်ဆိုမအများရှိတယ်ဇာရဖက်မြို့သားတို့မုတ်ဆိုမစီမတပါဘယ်တော့မှဟုတ်တယ်နော်ဟုတ်တယ်အဲ့ဒါကြောင့်ကျွန်တော်တို့အနာပြောက်စီတဲ့ဥစ္စာတွေရရှိပါတယ်ဖယားတကယ်နာအဲ့ဒါကြောင့်ဒီလိုရှိတယ်ကျွန်တော်တို့လက်ဝက်ကတိုင်မှာကျွန်တော်တို့ရဲ့အပြစ်စီရင်ခြင်းတော့ပြီးသွားပြီလားပြီးသွားပြီအဲ့ဒါကြောင့်ကောင်းကင်နိုင်ငံသွားမှာကိုယ်ခန္ဓာပိုင်းဆိုင်ရာလေကျွန်တော်တို့အနာရောဂါယူတင်ဆောင်ရွက်သွားပြီလားဒါပေမဲ့ယုံကြည်ခြင်းနဲ့ကျွန်တော်တို့က claim ရမယ်ရယူရမယ်ယုံကြည်ခြင်းနဲ့ရယူရမယ်တော့ပေါ့နော်ယုံကြည်ခြင်းနဲ့ရယူရင်ရမယ်မရယူရဲဘူးဆိုရင်မရဘူးဒါပဲဒါပေမဲ့ခြေဆောင်ခြင်းရဲ့မှာじゃအကုန်ကျမ်းမှာမလားအဲ့ဒါတော့အတစ်လဲပင်အဲ့ဒါပဲအခုလောလောဆယ်လက်ဝက်ကတိုင်နဲ့ဒီခြေဆောင်ခြင်းကြားထဲမှာဆိုရင်တော့ဘာနဲ့ယူရမလဲယုံကြည်ခြင်းအခုကျွန်တော်ကယုံကြည်ခြင်းနဲ့ရယူနေတဲ့အတွက်ကြောင့်ခမည်းတော်တွေလည်းပေါ်လာတာ
ဟုတ်လားမလားခင်ဗျားတို့တော်ရရလဲနမိတ်လက္ခဏာပဲဟိုလွယ်တဲ့လူတွေမောက်တွေဟောတော့မလားလူတိုင်းကငါသဘောတွေပဲအဲ့ဒါကိုကျွန်တော်ကယုံကြည်တော့ကဖယားပေးမယ်လို့လဲရတယ်လို့လောက်နေတော့ကတခါနဲ့ခင်ဗျားတို့တွေပေါ်လာတယ်လေခင်ဗျားတို့တို့ရအသေးပွင့်နေပြီလေအဲ့ဒါကျွန်တော်ရဲ့ယုံကြည်ခြင်းကိုဖယားကဘာလို့လဲတီးပြုတ်တာခင်ဗျားရဲ့ယုံကြည်ခြင်းကြောင့်တခြားလို့တယ်ဆရာနိုင်လေးကယုံကြည်ခြင်းကြောင့်နော်ရေးတွေတို့တွေမရပေါ်လာတာဟုတ်တော့အဲ့လိုပွားရမယ်လေပွားရမယ်အဲ့လိုပွားရမယ်တကယ်အဲ့ဒါကိုမဖြစ်နိုင်ဘူးလို့လုပ်နေတဲ့လူကမဖြစ်နိုင်ဘူးတကယ်ပဲဘာမှမရှိဘူးအဲ့ဒါပဲဟုတ်တော့ဟုတ်လားအဲ့ဒါကြောင့်ကျွန်တော်တို့လုပ်နိုင်တယ်အဲ့ဒါကကျွန်တော်အနာရောဂါမင်းကြီးဖက်ပိုင်းကိုဥစားမပေးပဲနဲ့ကျွန်တော်ပဲဖက်ပိုင်းဥစားပေးလဲဆိုတော့ပျောက်ဆုံးရင်ဝိညာဉ်ပိုင်းဥစားပေးတာကိုယ်ခန္ဓာပိုင်းကတော့ကောင်းပါလေခဏအတွက်ပဲယာယီအတွက်ပဲနော်ပြန်လက်လာတယ်အခုအဲ့ဒီအောင်လို့လည်းတည်ဆုံးသွားပြီဒါသာရမဟုတ်ဒါနဲ့ဝိညာဉ်ပိုင်းကျတော့တည်နိုင်တော့အဲ့ဒါကြောင့်ဘာဥစားပေးရမလဲဒါနဲ့ကိုယ်ခန္ဓာပိုင်းလည်းတချို့ဟာတွေကလုံးဝဥစားပေးဖို့လိုတဲ့အချိန်ရှိတယ်ကိုယ်ခန္ဓာပိုင်းကျမ်းမာမှပဲတည်နှံ့တက်နိုင်တယ်ဟုတ်လားမလားအဲ့ဒါကြောင့်မလိုအပ်တာတော့မဟုတ်ဘူးဒါပေမဲ့ချိန်ခွင်နဲ့ချိန်ကြည့်တယ်ဆိုရင်ဝိညာဉ်ပိုင်းကိုအရန်ဥစားပေးဖို့တင်တယ်လားတင်တယ်အခုအဲ့ဒါကြောင့်ကျွန်တော်တို့ကအားလုံးက emphasis အကုန်လုံးလို့မရဘူးလေတဘောက engineer နဲ့ဆရာဝန်တက်နေတဲ့တိတ်လူတယောက်ကဘယ်လိုဥစားပေးမလဲဘယ်ပိုင်းကိုဥစားမလဲဆရာဝန်ပိုင်းလားengineer ပိုင်းလားဆရာဝန်ပိုင်းတော့ဟာနဲ့သူလိုအပ်တယ်လို့ပေါ့ engineer ပဲလိုအပ်နေတယ်ဆိုဆရာဝန်လုံလောက်နေတယ်ဆိုရင်အဲ့ဒီဘက်မှာဆရာလုံမနေနဲ့တော့ engineer ပဲengineer ပဲလိုတွေကမလိုတော့ဘူးဆိုရင်ဆရာဝန်ပဲပေါ့ဟုတ်လားမလားအဲ့ဒါလို့ပေါ့ဒါပေမဲ့ကျွန်တော်တို့ကတော့ကိုယ်ကာယပိုင်းကျမ်းမာရေးထက်ပဲကျမ်းမာရေးကိုအရေးကြီးတယ်လေအတိုင်းစားလို့မရအောင်ကိုပါလေကြီးတယ်ကိုယ်ကာယပိုင်းတော့အဲ့ဓာတွေဖယားဘုန်းတော်ထင်ရှားခဲ့ပေမဲ့လို့ပြန်တည်သွားကြပြီကဲလို့ဗျာကယ်ရင်ချင်းတို့ရောက်တော့တော်သေးတာပေါ့ကယ်ရင်ချင်းတို့မရောက်ဘဲနဲ့ကျမ်းမာခြင်းပဲရတယ်ဆိုရင်တော့ဘာဖြစ်လဲဆိုတော့အကျိုးမရှိဘူးခဏလေးပဲဘာနဲ့တူတယ်လဲဆိုတော့ခရစ်တော်တည်ခံတဲ့အခါမှာလူတယောက်လွတ်သွားတယ်ဘယ်သူလဲဘာရဘတ်နဲ့မယောနေနော်ဘာရဘတ်ကအဲ့ဒီနေ့မှာတူတည်နေတဲ့နေရာမှာဘယ်သူတည်သွားလဲခရစ်တော်တည်လို့ကြောက်သူလွတ်သွားတယ်တကယ်လို့မြန်တော့ပိုင်းဘဝကျမ်းစာမရေးတော့မသိတော့တကယ်လို့ခရစ်တော်ပြန်မယုံလို့ဆိုအကျိုးရှိမလားမရှိဘူးသူလွတ်သွားတာကအပြစ်ပြန်လုပ်မှာပဲဒါပေမဲ့သူ့ဘီနာကလူဆိုးကြီးကတော့ခရစ်တော်လက်ခံသွားတဲ့အတွက်ကြောင့်ကယ်ရင်ချင်းလို့ရသွားလားဘယ်တော့မြတ်တယ်လဲအဲ့ဒါပဲဒါကြောင့်ကျွန်တော်ထာဝရနဲ့ရှင်ကြည့်တဲ့အခါမှာကိုယ်ကာယပိုင်းဆိုင်ရာကမပြောစလောက်ဘူးဒါပေမဲ့အော်စရာကောင်းတယ်မကြသေးခင်ကကျွန်တော် paradox ပြောတဲ့ဥစ္စာလေးတချို့လူတွေပြောပြီးတချို့လူတွေမပြောသေးတဲ့အတွက်ကြောင့်ကျွန်တော်ကကိုယ်ခန္ဓာကိုမိမောက်လို့ပြောရမှာလားကရုစိုက်စရာမလိုဘူးဒီဥစ္စာအတော်နေအတော်တတ်ရှင်းတော်ပြီနော်ဒါလောက်ကြီးမတနဲ့ကိုယ်ကာယပိုက်ဆိုင်ကိုကရုမဆိုင်ဘူးလို့ပြောမိမယ်လို့ကျမ်းမာရေးဘိုးကလည်းပြန်ကရုဆိုင်တယ်ဘာကြောင့်ကရုဆိုင်တာလဲကျမ်းမာမှပဲတရားဟောနိုင်မယ်ကျမ်းမာမှပဲဘုရားအတွက်အသက်ဆက်ကနိုင်မယ်လေအတွင်းပိုင်းပေါ့အဲ့ဒီကိုခန္ဓာကျမ်းမာမှပဲကျွန်တော်တို့အခုအဲ့ဒီကယုကိုခန္ဓာကိုအယံကယုဆိုင်တဲ့လူတွေကကြိုက်တယ်လို့ထဲတော့အကုန်လုံးမကြခင်မှာပဲစီးချိုနဲ့တခါနဲ့သွေးတိုးနဲ့တိုးတော့ဟုတ်တော့အဲ့ဒါကြောင့်ခင်ဗျားတို့ကယုဆိုင်တာမဆိုင်တာအဲ့ဒါကျွန်တော်ကိုမျက်နှာထိုးချိုသွေးမလုပ်ကြနဲ့နော်ဆရာပြောမှပဲရေဝတ်သားမစားဘူးဆိုတော့ကိုယ်ရမှာတုတ်နေတဲ့လူတွေရှိနေတော့အဲ့ဒါကကျွန်တော်စစ်စင်းနေတာမဟုတ်ဘူးစီရနာနဲ့ပြောနေတာတီးတဲ့နဲ့လုံးလည်းပို့ဆိုးတယ်တီးတဲ့လည်းပို့ဆိုးတယ်ဒါကြောင့်ဝတ်သားစားတော့ပဲကျန်တယ်တကယ်မစားတော့ကျွန်တော်တို့ဟို Kansas မှာအာသူကသွားတော့လေကျွန်တော်တို့ဆရာတွေ9ယောက်ကိုတီးတဲ့အိမ်တွေမှာခေါ်သွားတယ်ဖြစ်ချင်တော့
ခပဲရောက် ဝသားကြီးကလည်းရင်ချတာပေါ့ကျွန်တော်လည်းအိမ်ရှင်ရောရအားလာတယ်ဆရာမကတော့ဆရာမကတော့အသိလိုက်မယ်တော့ကျွန်တော်တို့ကအသိနဲ့တော့အားလိုက်တော့ဆိုခဏနေတော့အမေသားရောက်လာဩဒီလားလေကျွန်တော်တို့အားဒီတော့မစားကြဘူးအမောတော့တော့တယ်ဝတ်တာမစောတယ်စီဝဲထိုင်ကြလို့တော့ဟုတ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ဟုတ်ပြီဒီဥစ္စာမပြီးပြဖို့တင်တယ်ကျွန်တော်တို့ပြီးကနေလေးမှာလဲတော့9မိနစ်လေးရှိသေးတယ်အဲ့ဒီအမျိုးသမီးတွေကသူတို့ရဲ့ကြီးဝါမာနေကိုလှူတယ်အဲ့ဒါဘာပုံဆောင်ကြလဲဆိုတော့ငါဖတ်ရအောင်ဒီဖတ်တာပဲကောင်းပါလေအဲ့ဒီဥစ္စာဖတ်ပြီလေជីវမာန်များကိုဣတိလလူများတွေများစွာယူတာကြတယ်ဣတိလမိန်းမများတွေတို့၏ជីវမာန်များကိုလိုတာကြတယ်ထိုជីវမာန်များတွေအလအပပြင်ရာတွင်အသုံးပြုတယ်သို့သောယေပရောဟိတ်များတန်ရှင်းရေးလုပ်ရန်တို့၏ជីវမာန်များကိုပါဝင်လိုတာကြတယ်နော်တို့ကိုခန္ဓာပြင်စင်တဲ့ယေပရောဟိတ်များလိုအပ်တယ်အဲ့ဒီជីវမှန်တွေနဲ့ជីវအင်ဒိုကိုလုပ်တယ်လေသူကလည်းတိတိကျကျပြောတယ်နော်ဒါကြောင့်ជីវအင်ဒိုလုပ်တာဟာဘာအတွက်လဲတန်ရှင်းလို့ကိုဒါဆိုရင်ဒီပရိုက်မြတ်တန်ရှင်းလို့ကိုရအတွက်ဟုတ်သလားဟုတ်ပါတယ်ဒါပေမဲ့တနည်းအားဖြင့် indirect ကတော့ပရိသတ်များအပြစ်ကိုရစ်ပရိုဂျီကဘာလို့ပြရတယ်စီးလိဖို့ရတွေ့သူတို့အဲ့ဒါလည်းလုပ်ဖြစ်သွားတာဒါဆိုရင်အမျိုးသမီးများစက်ကတာဟာသူတို့ကိုယ်တိုင်တွေ့ဟုတ်မဟုတ်လားဟုတ်တယ်လားမဟုတ်လားဟုတ်တယ်လေသူတို့ရဲ့ဝိညာဉ်ပိုင်းတန့်ရှင်းရေးလုပ်ပေးနိုင်ဖို့ရအတွက်ရစ်ပရိုဂျီတွေကဘာလုပ်ရလဲတန့်ရှင်းရေးလုပ်ရတယ်အဲ့လိုဖြစ်တာ indirect နဲ့အဲ့ဒါကြောင့်ကျွန်တော်တို့အဲ့ဒါကြောင့်ပဲ PTU ကဘာပြောတယ်လဲဆိုတော့တင်တို့တစားစင်ချင်းမောကစပင်ချစ်ချင်းရွှေစင်ချင်းအဝတ်ဝချင်းတီးဟိုသောအပြင်တစားစင်ချင်းမဖြစ်စေပဲဘုရားသခင်ရှေ့မှာဘိုးများစွာထိုက်သောနိုးညံ့သိမ်ငင်သက်သောသဘောတီးဟိုသောမဖောက်ပြန်မပြည့်စည်တတ်သောတစားစင်ချင်းရှိသောစိတ်နှလုံး၏အတွင်းလိုဖြစ်စေကြလောဟိုပြောသည့်အတိုင်းတို့ဒီအပြင်တစားစင်ချင်းတဲ့အတွင်းတစားစင်ချင်းကိုလိုချင်သောကြောင့်မိမိတို့ရဲ့ခြေဝါမှန်များကိုလိုတန်းကြခြင်းဖြစ်သည်ဟုတ်ပါနော်ဒါဆိုကျွန်တော်တို့ယေပရိုများယေပရိုများကလှူတော်လဲရှုံးကြလားတို့မရှုံးဘူးယေပရိုကြီးတွေအားဖြင့်တို့ရဲ့ဝိညာဉ်ညစ်ညူးတဲ့ဥစ္စာတွေကိုဘာလို့လဲတတ်ရှင်းလုပ်ပေးတာထိုနည်းတို့ကျွန်တော်တို့လည်းအပြင်တစားစင်ချင်းထက်အတွင်းတစားစင်ကြဆိုအပြင်တစားစင်ချင်းအတွက်အသုံးပြုသောအရာများကိုအတွင်းတစားစင်ချင်းအတွက်အသုံးပြုကြဆိုအပြင်ဖက်ဖြစ်သောငါတို့၏ကိုခန္ဓာပျက်စီးခြင်းတို့ဖက်တို့အိုးတီတွေငါတို့ပြေလိုတွေဖောက်ပြန်ပျက်စီးခြင်းတို့ရောက်တော်လဲအတွင်းလိုကတနည်းထက်တနည်းပြုတ်ပြင်းခြင်းကိုခံရ၏နိကောလေးဆက်ချပြေလိုတွေမြင်မြပြင်ပြင်စင်မြန်တော်လဲပျက်စီးဖို့သာရှိ၏အတွင်းလိုကတနည်းတစ်ချမ်းပြုတ်ပြင်းခြင်းခံတော်ကြောင့်အတွင်းလိုကိုသာစင်မြန်ကြစို့နော်ခြေဝါရီတို့တဲ့ရှင်းရည်ဒီတန့်ရှင်းရည်အတွက်အလုပ်ပြီးဒီတန့်ရှင်းသုံးမျိုးရှိဒီရှင်းဥစွာတန့်ရှင်းခြင်းစက်တိုက်တန့်ရှင်းခြင်းပြည့်စုံသောတန့်ရှင်းခြင်း perfectly အဲ့ဒါတော့ရှင်းဥစွာတန့်ရှင်းခြင်းကတော့ဘယ်တော့အဖြစ်လဲဆိုခရစ်တော်အလုပ်အဖြစ်ဖြစ်တယ်နော်ဒီဥစ္စာကိုချိန်ရတဲ့ပြည်ဆရာကလေးနိုင်ထိုးသွားတယ်သမင်းစာနေကြတယ်ဘယ်တော့မှဆက်တင်ပါလို့လည်းမပြောတော့ဘူးဆိုတော့အဲ့ဒါစောင့်နေတာအဲ့ဒါမလာဘူးဆိုတော့ကျွန်တော်နားလေတော့ဆရာကတနာကြပြောမှရှက်တော့ရှက်သွားဘယ်တော့ဘာပြောမလဲဆိုစောင့်နေတာမာတိတ်နေတာလေဆရာတနာ
ဆွဲနိုင်သေးတယ်ဒုက္ခပဲဟုတ်ပြီဒီဥစ္စာတွေကိုဆက်ပရမလေးလာကြပါနော်ဆက်တိုက် continual တန်ရှင်းကြီးနော်ဒါပရမအပြည့်စုံတန်ရှင်းကြီးကတော့ကောင်းကင်ရောက်မှာပဲတေတော်မူကလကာကိုင်းချင်းနော်ကျွန်တော်ဒီဥစ္စာကိုကျွန်တော်ကိုပေးကြပါလေ email address ပေးပဲဆိုရင်ကျွန်တော်ပို့လိုက်မယ်မပြည့်မပြတ်လို့ချင်းနေဆိုရင်နော်စာအုပ်နဲ့တော့ထွက်လာအောင်မယ်ကျွန်တော်တော့စာအုပ်စမယ်ဆိုတော့လိုရဲမလို့ email ပို့မဲ့ဟာ PDF လား PDF ပဲ PDF မှာပဲပို့လို့ရတယ်လေPDF မောင်းတော့ဘလုံးဖတ်လို့ရမှာမဟုတ်ဒါဆိုရင်ကျွန်တော်တို့ဆိုတာဖတ်ပြရခင်ယနေ့ကိုရရှင်ဒီတင်တန်းကောင်းမွန်စွာ PC တွားရတော့ကွန်ပျူတာရဲ့ကြောင့်ကြီးစိုးတော့ချီးမွမ်းတယ်ဒီကမကြမ်းမှမှုတွေတော်တော်ကားပြတ်တာတွေတော်တော်ခံစားရတော့လေဟောဖတ်ပြရခင်ကျွန်တော်တို့နားမထောင်နိုင်တော့အောင်တော့မဖြစ်ပါကိုရရှင်ဒီယနေ့စုံနေစွာနဲ့ကျွန်တော်တို့ကိုပြီးဆုံးအောင်နားထောင်နိုင်တော့ပြင်တင်ပေးနိုင်တော့ပြင်မြတ်တဲ့ကြီးစိုးတော့ချီးမွမ်းတယ်နောက်ပြီးတော့အခုကျွန်တော်တို့စားတော့တော့မှာဖြစ်ပါတယ်။ဘာမှပြခင်ဆက်လက်ပြီးတော့မှကျွန်တော်တို့စားသုံးတဲ့အခါကိုခန္ဓာကျန်းမာခြင်းဖြစ်စေတော်မူပါ။နောက်တော့မှဖပြခင်ဖေဖော်ဝါရီလနောက်ဆုံးပတ်ကြရဲ့အကုန်လုံးပြန်လဲစုံစည်းနိုင်ဖို့ရန်လဲခွင့်ပြုပါလိမ့်ကြောင်းလဲဆုတောင်းပါတယ်။ခရစ်တော်နာမဖြင့်ကျေးဇူးတော်အတွက်ဒီမွန်းစားတော့ကြပါရဖပြခင်။အာမင်။